ာကျမတော့ဘာအကြောင်းနဲ့ပတ်သက်ပြီးကျမပြောပြသွားချင်လဲဆိုရင်ပြင်ဆင်ခြင်းနဲ့ပတ်သက်ပြီးမှကျမဝင်ငါသွားချင်တာဖြစ်တယ်ခေါင်းစဉ်ရေးထားပါပြင်ဆင်ခြင်းဟာလေလုယာအမေကျမတို့လူတိုင်းလူတိုင်းကเนาะကျမတို့เนาะအခုတင်ရောက်နေတဲ့အရာကတင်အရင်ကလုတ်ခဲ့လို့အခုတင်ရောက်နေတဲ့အရာကအရင်ကတင်ကြိုတင်ပြင်ဆင်ခဲ့လို့တင်အခုရောက်နေတဲ့နေရာကအရင်ကလေးကနေတင်စစ်ကူးရင်ခဲ့လို့ဒီနေရာရောက်နေတာဖြစ်တယ်ဟုတ်လားဟုတ်တယ်ဟုတ်တယ်မလားတင်အရင်ကကြိုတင်ပြင်ဆင်မှုမလုတ်ခဲ့ဘူးဆိုဒီနေရာတင်ရောက်เสียအကြောင်းမရှိဘူးအခုဒီနေ့စဉ်တင်လုတ်နေတဲ့အရာအားလုံးကနောက်တစ်ရက်မှာဒီနေ့အဖြစ်ပေါ်လာလိမ့်မယ်ဒါကြောင့်နေ့တိုင်းမှာကျမတို့ကပြင်ဆင်ခြင်းနဲ့အသက်ရှင်ရမယ်။ဟာလေလုယာအမေပြင်ဆင်ခြင်းနဲ့အသက်ရှင်ရမယ်။ဖခင်အကံရင်းနဲ့ကျမတို့ကိုပြင်ဆင်ပြီးအသက်ရှင်စေခြင်းနဲ့ဘဝကိုနမောနမဲ့နဲ့အသက်မရှင်စေခြင်းမို့ဖခင်တခင်ကကျမတို့ကိုရည်ရွယ်ချက်ရှိရှိအသက်ရှင်စေခြင်းနဲ့မိတ်ဆွေဖခင်တခင်ကယနေ့တင့်ကိုအောင်မြင်ဖို့ရည်ရွယ်ချက်ရှိတယ်။ဖခင်တခင်ကယနေ့တင့်ကိုကောင်းစားဖို့ရည်ရွယ်ချက်ရှိတယ်။ဖခင်တခင်ကတင့်ကိုကြော်စိုးဖို့ဖခင်တခင်မှာရည်ရွယ်ချက်ရှိတယ်။ဖခင်တခင်ကတင့်ကိုသူများနဲ့မတူဘဲနဲ့ထူးခြားတဲ့လူဖြစ်ရည်ရွယ်ချက်ရှိတယ်။အဲ့ဒီဘဝကိုရောက်လာဖို့ကျမတို့ကပြင်ဆင်ဖို့လိုတယ်။ဟာလေလုယာအမေမပြင်မစင်မဲနဲ့ကျမတို့အသက်ရှင်လို့မရဘူး။ကျမဒီမှာဇွန်မပါတဲ့အခါမှာလည်းကျမပြင်ဆင်ရတယ်။အာပထမဆုံးပြင်ဆင်ရတော့ဝိညာဉ်ကြီးကဆုတောင်းရတယ်။အာနံပါတ်1ကျမစမ်းစာဖတ်ရတယ်တရားဟောချက်ပြင်ဖို့ဟုတ်တယ်မလား။နံပါတ်3ကျမဒီဇွန်ပါပွင့်နဲ့ကျမအဝတ်စားပြင်ဆင်ရတယ်။နံပါတ်4မိတ်ကပ်ပြင်ရတယ်ဟုတ်လား။အကုန်ပြင်ရတယ်။ဘာမှမပြင်မဲနဲ့ကျမလာပြီးမှတရားဟောလို့မရပါဘူး။နောက်ကျောင်းအပေးချင်တယ်မပြင်းစင်ပဲနဲ့မဆက်ကပ်ပဲနဲ့ကျတော့စုမတောင်းပဲနဲ့တရားဟောချက်မပြင်းမဲနဲ့တရားဟောလို့မရပါဘူးအယယာဟာကျမတို့ပြင်းစင်ဖို့ရင်အတွက်လိုအပ်တာဖြစ်တယ်ဟာလေလုယာအမေဒါကြောင့်ဒီနေ့မှာကျမဒီမှာရှေ့ညကိုမောင်မပြင်းစင်ခြင်းနဲ့ပတ်သက်ပြီးကျမဘုံငါသွားချင်တယ်ဖယားတကင်ជីជីမောင်မအတုံးပြုခြင်းကိုခံချင်တယ်ဆိုဒီနေ့မှာပြင်းစင်ခြင်းရှိဖို့လိုအပ်တယ်နော်ပြင်းစင်ခြင်းနော်၃မျိုးကျမပြောသွားမှာအဲ့ထဲမှာမှဒီနေ့မှာပထမဦးဆုံးအချက်ကိုပဲအဓိကကျမအကျေချုပ်ပြောသွားမှာဖြစ်တယ်ကဲကျမတို့ဒီနေ့မှာကျမ်းစာမြင်ရလက်โอเคအဲ့ဆိုတော့ကျမတို့တမန်တော်ခန်းကြီး6တမန်တော်ခန်းကြီး6ကိုကြည့်ရအောင်เนาะတမန်တော်ခန်းကြီး6မှာကျမတို့เนาะခန်းကြီး6မှာကျမတို့အငယ်တစ်ကနေကျမဘယ်တိဖတ်စီခြင်းလဲဆိုရင်ကျမเนาะ၄တိကျမဖတ်စီခြင်းတာဖြစ်တယ်เนาะ၄ရနေပြီးမှ၅တိဖြစ်လိုက်မယ်၅တိဆိုရင်ပုံမှန်ကောင်းမယ်เนาะဖတ်ရအောင်ထိုကာလ၌တပည့်တော်တို့ဒီများပြားတီရှိတော့ထိုနေ့အစဉ်အတိုင်းလှုပ်ကြွေးတော့အခါဟေလနစ်အမျိုးမုတ်ဆိုးမတို့ကိုမလုံမကျွေးဟုထိုအမျိုးသားတို့သည်မိတိုင်း၍ဟေပြဲလူတို့ကိုအပြစ်တင်ကြ၏ထိုအခါတစ်ချိန်နှစ်ပါးသောတမန်တော်တို့သည်တပည့်တော်အပေါင်းတို့ကိုခေါ်ပြီးလေငါတို့သည်ဖျားခင်ဤနှုတ်ကပတ်တော်တရားတော်ကိုထား၍စပွဲ၌လှုပ်ကျွေးမှုကိုမဆောင်တင့်ထို့ကြောင့်ညီအကိုတို့ဝိညာဉ်တော်နှင့်၎င်းပညာနှင့်၎င်းပြည့်စုံနှင့်အတရေရှိသောလူ9ယောက်တို့ကိုသင်တို့တွင်ရှာကြလော့ဤအမှုကိုဆောင်ရွက်စေခြင်းကထိုသူတို့ကိုငါတို့ခံထားကြပြီငါတို့မူကားစုတောင်းပတနာပြုခြင်းနှုတ်ကပတ်တော်ကိုဟောပြောခြင်းအမှုတို့ကိုအမြဲပြု၍နေရမည်ဆိုကြ၏ထိုစကားကိုလူအစုဝေးပေါင်းတို့သည်နှစ်တက်ကြ၍ယုံကြည်ခြင်းနှင့်၎င်းတန်ရှင်သောဝိညာဉ်တော်နှင့်၎င်းပြည့်စုံသောတတိဖမဆ၍ဖိလပုပျောခောနိကနောတိမှုပါမေနယုဒဘာရာစကားဝင်သောအန်ဒီအုံမြို့သားနီကိုလီတို့ကိုရွေးကောက်၍တမန်တော်တို့ဒီရှေ့မှာထား၍တမန်တော်တို့ဒီလည်းဆုတောင်းပြီးလင်ထိုသူတို့ခေါင်းပေါ်၌လက်ကိုတင်ကြ၏ဖတ်တော်ရောက်ခြင်းသာဖျက်ရှာထူကောင်းကြီးပေးပါစေဟာလေလုယာအမေဒီနေရာမှာပြဿနာတစ်ခုဖြစ်တဲ့မုတ်ဆိုးမတွေကိုနော်နော်ကျွေးမှုရမယ့်ကိစ္စနဲ့ပတ်သက်အငင်းကုန်ဖြစ်တဲ့အခါမှာတမန်တော်တွေကဘာပြောလဲဆိုပေထရုကဘာပြောလဲဆိုတော့ငါတို့ကတဲ့တရားဟောရတဲ့အလို့ဖျားနဲ့အချိန်ယူရမယ်အလုပ်လုပ်ရမယ်ဒါကြောင့်မလို့တဲ့နောက်ထပ်တဲ့နော်မုတ်ဆိုးမတွေကိုကျွေးမွေးမယ်လို့နောက်ထပ်ငါတို့လိုနော်ပြန်လည်ပြီးမှဖျားနိုင်ငံတော်တဲ့အစီခံမဲ့လူရွေးရမယ်တဲ့အဲ့မှာတဲ့ဘလို့ပုံစံနဲ့လူကိုရွေးမယ်လဲဆိုနံပါတ်၁ဒီမှာအငယ်ဘယ်မှာရေးလဲဆိုတုံးပါနံပါတ်၁ဝိညာဉ်တော်နဲ့၎င်းပြောကြအောင်ဝိညာဉ်တော်နဲ့၎င်းအာလေလုယာကြည်ကြဲလိုက်ပြောပါဝိညာဉ်တော်နဲ့၎င်းကဲဒီနေ့မှာဖျားတခင်အတုံးပြုခြင်းခံစေချင်တော့တင်းအောင်ဝိညာဉ်ရေးရကိုတည်ဦးစားပေးရလို့ဖျားဝိညာဉ်ရေးရရှိတဲ့သူဖြစ်ဖို့လိုတယ်။ဝိညာဉ်ရေးအပိုင်းကိုတင်ပြင်ဆင်ရမယ်။နံပါတ်1ဘာရေးထားလဲ။ပညာနဲ့ပြည့်စုံတဲ့ပြောကြအောင်။ပညာရှိတော်သူ။ဟာလေလုယာအမေပြောကြအောင်။ပညာရှိတော်သူ။မိတ်ဆွေကျမတို့ဘဝအတ္တမှာပညာရှိဖို့တအားရန်ရေးကြည့်တယ်။ပညာရှိတဲ့သူကပဲအမြင့်ဆုံးနယ်ပယ်ရောက်တာဖြစ်တယ်။ပညာမဲ့တဲ့သူကဘယ်တော့မှအမြင့်ဆုံးမရောက်ပါဘူး။ပညာရှိဖို့လိုတယ်။နံပါတ်3အတရေရှိတော်သူပြောကြအောင်။အတရေရှိတော်သူ။ဟာလေလုယာအမေယနေ့ကျမတို့တတတဲမှာ၃ခုပြင်ဆင်ရမယ်နံပါတ်၁ကဝိညာဉ်ရပြင်ဆင်ရမယ်နံပါတ်၂ကဉာဏ်ပညာเนาะကျမတို့ရဲ့ဒီအတွေးခေါ်ယနေ့ကျမတို့ရဲ့เนาะပြောမယ်ဆိုရင် thinking နဲ့ပတ်သက်ပြီးမှကျမတို့ရဲ့เนาะတွေးခေါ်မှုเนาะဒီအရာကိုကျမတို့ကဘာလို့ရမလဲဆိုယနေ့ upgrade လုပ်ရမယ်ပြောဆိုတော့အစ်စ်မြင့်ရမယ်
ငနောပြမယ်ဆိုကျမတို့ပညာရှိဖို့လိုတယ်နံပါတ်3ချက်ကအတ္တီရှိတော့သူအတ္တီဆိုတာကျမတို့ရဲ့ character ဒီနေ့ကျမတို့ရဲ့အသက်ရှင်ခြင်းကိုကျမတို့အမြဲတမ်းမလိုရမလဲဆိုရင်ဒီနေ့ကောင်းသောပုံတတ်တွေရှိတဲ့သူဖြစ်ဖို့ဘုရားလိုရှိတယ်ဟာလေလုယအဲ့လိုလူကိုရွေးပါတဲ့ဒီနေ့ကိုယ့်ကိုပြန်ဆန်းစစ်ပါနံပါတ်1ငါဝိညာဉ်ရရှိတဲ့လူလားနံပါတ်2ငါပညာရှိတဲ့လူလားပညာဆိုတာဆယ်တန်းအောင်ဘွဲရတာကိုပြောတာမဟုတ်နော်နှုတ်ကပတ်တော်ပညာနည်းပါလို့မရနံပါတ်3ယနေ့အတ္တိယရှိတော်သူမိတ်ဆွေအတ္တိယရှိတော်သူဆိုတာတင့်ကြောင်တင့်ပြောစရာမလို့တင့်ကြောင်သူများတွေက recommend ပေးတာရှင်းလားမသိဘူးအာဆရာမ trainer ဆိုတာကဘလို့လူမျိုးပါဆိုတာသူ့ကိုသူပြောစရာမလို့ဟုတ်လားကျမတို့တစုံတရာပြောပေးတာသူအတ္တိယကောင်းကြောင်ပြောပေးတယ်ဆိုတော့မိတ်ဆွေအဲ့လူဟာစိတ်ချရတဲ့သူဖြစ်တယ်ဒီထဲမှာလူ9ယောက်ရွေးထဲမှာနော်တတိဖန်ကပါသွားတယ်ဆိုတော့ကျမတို့တွေ့ရတယ်အဲ့ဆိုဒီကနေ့မှာယနေ့ဖယားတကယ်အသုံးပြုခြင်းခံဖို့ရတဲ့ဒီ၃မျိုးကိုကျွန်တော်တက်တာထဲမှာပြင်ဆင်နေဖို့လိုအပ်တယ်။ Hallelujah Amen မိတ်ဆွေအင်္ဂလိပ်ကျမ်းစာမှာလေကျွန်တော် preparation ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးမှကျွန်မတော့လေ့လာတဲ့အခါမှာစကားအကြိမ်ပေါင်းကျမ်းစာထဲမှာ the method ရော the how ရော prepare ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးမှနော် preparation ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးဘယ်နဲ့ကျိန်ပြောတာဆို196ကျိန်ပြောထားတယ်။ဘယ်နဲ့ကျိန်လဲ196ကျိန်ဆိုလိုချင်တဲ့သဘောကပြင်ဆင်ဖို့ရန်အတွက်ဖယားတခင်ကအကျင့်ချင်းပြောထားတယ်။ဟာလေလုယာအမေကျမတို့တတတဲ့မှာနေ့စဉ်အသက်ရှင်ခြင်းမှာကျမတို့ကဖြစ်တယ်လို့နမောနမဲအသက်ရှင်လို့မရပါဘူး။နေ့တိုင်းမှာကျမတို့ကပြင်ဆင်ရမယ်။ဘာတွေကိုပြင်ဆင်ရမယ်။နံပါတ်1ဝိညာဉ်ရေးကိုပြင်ဆင်ရမယ်။နံပါတ်2ဘယ်ရောက်ကိုပြင်ဆင်ရမလဲ။ကျမတို့ရဲ့ဉာဏ်ပညာကိုပြင်ဆင်ရမယ်။နံပါတ်3ယနေ့ကျမတို့ဘာကိုပြင်ဆင်ရမလဲ။ကျမအတရေဒီနေ့ကျမတို့ရဲ့လုပ်ဆောင်ခြင်းကျမတို့ရဲ့ character ယနေ့ကျမတို့ရဲ့အကျင့်ဇာရိတ္တကိုပြင်ဆင်တဲ့သူဖြစ်ရမယ်။အဲ့ဒီ၃ခုပြင်ဆင်ထားတဲ့သူပဲဖယားရခင်ကကြီးကြီးမားမားအတုံးပြူတာဖြစ်တယ်။ဒါကြောင့်မိတ်ဆွေဖယားရခင်အတုံးပြူခြင်းကိုခံခြင်းနဲ့ဆိုရင်ဒီ၃ခုကိုကျမတို့ဦးစားပေးပြီးမှကျမတို့ပြင်ဆင်ရမယ်။ Hallelujah Amen ။ဒီမှာနော်ပြင်ဆင်ခြင်းနဲ့ပတ်သက်ပြီးမှအင်္ဂလိပ်လိုဘာပြောလဲဆိုပြင်ဆင်ခြင်းဆိုတာကတည်ကြည်ဖို့ရန်အတွက်ဖြစ်တယ်။နောက်တစ်ခုပြင်ဆင်ခြင်းဆိုတာမနောက်တစ်ခုပါလဲဆိုရင်အစီအစဉ်ဆွဲထားတဲ့ဘဝဖြစ်တယ်။နောက်တစ်ခုပါလေပြင်ဆင်ခြင်းဆိုတာပြောမယ်ဆိုရင်နော်တည်ကြည်ဖို့ရံအတွက်ဖြစ်တယ်။တည်ငြိမ်ဖို့ဖြစ်တယ်တည်ကြည်ဖို့ဖြစ်တယ်ပြီးတော့အစီအစဉ်ဆွဲထားတဲ့ lifestyle ဖြစ်တယ်။ hallelujah amen တည်အစီအစဉ်မဆွဲထားဘဲနဲ့တင်ဖြစ်တယ်လို့လို့မြောက်ကျွန်တော်တို့အမြဲတမ်း Sunday နေ့ညမှာကျွန်တော်တို့ home sale လုပ်မယ်ဆိုအမြဲတမ်းလုပ်တယ်ဒါပါလေအစီအစဉ်ဆွဲထားတာ hallelujah amen တည်အစီအစဉ်ဆွဲထားတယ်ဆိုတင်တမောနမဲလုပ်မှာမဟုတ်အာတင်တာအစီအစဉ်တေချာမဆွဲထားဘူးဆိုဒီညမှာဘဘူကတရားဟောမလဲမသိဘဘူကအနောင်စာလုပ်မလဲမသိအာဘဘူကလူခေါ်မလဲမသိအလိုဖြစ်နေမယ်ဘဘူကဇုံဖို့မလဲမသိမဟုတ်ဘူးပြင်ဆင်ခြင်းဆိုတာကယနေ့ကျမတို့ကအစီအစဉ်ဆွဲခြင်းဖြစ်တယ်ဟာလေလုယာမယ်ဒါကြောင့်ကျမတို့အပြင်ဆင်ခြင်းဆိုတာကကျမတို့တည်ငြိမ်ဖို့ရန်အတွက်ဖြစ်တယ်တည်ကြည်ဖို့ရန်အတွက်ဖြစ်တယ်ပြီးရင်ကျမတို့အစီအစဉ်ဆွဲထားခြင်းဖြစ်တယ်ဟာလေလုယာမယ်ဒါကျမ်းစာထဲမှာဖယားတကယ်ခဏခဏကျမတို့ကိုပြင်ဆင်ဖို့ရန်အတွက်ပြောထားဒါကြောင့်ကျမတို့ကပြင်ဆင်ဖို့ရန်မပြင်းပါနဲ့ပြင်းစင်နေဆိုတာကအချိန်ပိုပေးရပါတယ်။ဒါပေမဲ့လည်းကောင်းတဲ့ရလက်တွေကိုရဖို့ရံတော့ဖြစ်တယ်။ဟာလေလုယာအမေ။ဥမာကြည့်ကြည့်လိုက်နော်။ထမင်းဟင်းချက်ပူတဲ့လူဒီမှာဘယ်နှစ်ယောက်ထမင်းဟင်းချက်ပူလဲ။လက်ထောင်ကြည့်အောင်။ထမင်းချက်ပူတဲ့လူ။ငန်းအားလုံးချက်တယ်။ထမင်းချက်တာစားတာကမြန်တာလားပြင်းစင်ရတာချက်တာကမြန်တာလားပြော။အားလုံးသိရနော်။ထမင်းစားလိုက်တာလေ9မိနစ်ပဲ။စားမြန်တဲ့လူဆို3မိနစ်ပပပဆိုစားပြီးတော့ဒါပေမဲ့ချက်ဖို့တနိုင်လောက်မပြင်ရအောင်လားအာတချို့ဆိုနှစ်နိုင်လောက်ပြင်ရတယ်ဈေးတွားရသေးတယ်ဟုတ်တယ်မလားပြန်လာရသေးတယ်ပြီးအမမစချက်ဖို့ဆိုဟာချက်သားနေရတယ်ချက်ဥကြော်ဖို့ရဲ့အတွက်ပြင်စင်ရတယ်ဟုတ်လားအာအိုးကဈေးရသေးတယ်ဟုတ်လားထမင်းကချက်ရသေးကြည့်ပြင်စင်တဲ့အချိန်ကတနိုင်ခွဲလောက်ကြာစားတဲ့အချိန်က9မိနစ်လောက်ပဲမိတ်ဆွေဒါပေမဲ့လေစားလို့ကောင်းကောင်းလေးစားချင်တဲ့လူကတော့အချိန်ပေးပြီးချက်ရမယ်ဟာလေလုယာအချိန်ပေးပြီးချက်ရတယ်အချိန်ပေးပြီးဈေးဝယ်ရတယ်အချိန်မီးစဉ်းစားရမယ်ဘာတွေဘာတွေနဲ့ဘာငါတို့ချက်မလဲဟုတ်တယ်မလားအေးတင်ကဘာမှမချက်ဘူးဆိုတော့တွားပြီပဲဒီဘာမှစားရမှာမဟုတ်ဆိုလိုချင်တဲ့တဘောကပါလို့ကျမတို့ကပြင်ဆင်ခြင်းမှာအာယုံဆိုင်ပြီးပြင်ဆင်ရမယ်ပြင်ဆင်တဲ့အချိန်မှာအကောင်းဆုံးပြင်ဆင်ရမယ်ဒါမှရလက်ထွက်လာတဲ့အခါမှာအကောင်းဆုံးရလက်ရမယ်ဟာလေလုယာမယ်ဒါကြောင့်ဒီကနေ့မှာကျမတို့ပြင်ဆင်ခြင်းဆိုတာကနောက်တစ်ခုပါလို့ဟေးပြဲလို့ကဘာကိုကျမတို့ဆိုလို့ဆိုပြင်ဆင်ခြင်းဆိုတာက transition ဖြစ်တယ်တဲ့ကျမလေ့လာပြင်ဆင်ခြင်းဆိုတာဘာကိုပြောတာလဲ hey be bada စကားဆိုပြင်ဆင်ခြင်းကိုဘာပြောဆို transition ပြောကြအောင် transition hallelujah အမေ transition ဆိုတာကဘာလဲအကူပြောင်းဖြစ်တယ်မိတ်ဆွေတင်သိလားယနေ့ပြင်ဆင်တဲ့လူကပိုကောင်းတဲ့နေပယ်ကိုအများတန်းကူပြောင်းခွင့်ရတယ်ပြောကြအောင်ငါပိုကောင်းတဲ့နေပယ်ကိုငါကူပြောင်းတော့မယ်က
ချက်ပေါ်မှာစာရေးပါ။ဟာလေလုယာ။ Facebook comment မှာစာရေးပါ။ပြင်ဆင်တဲ့သူဟာကောင်းတဲ့နေမျိုးကိုအခုပြောင်းသွားရမယ်သူဖြစ်တယ်။မိတ်ဆွေတင်မပြင်ဆင်ဘူးဆိုကောင်းတဲ့နေပဲကိုတင်ဘရုံးမှာရောက်မှာမဟုတ်။မပြင်ဆင်တဲ့လူတစ်ယောက်ကကောင်းတဲ့နေပဲကိုရောက်ဖို့ဆိုမဖြစ်နိုင်။ပြင်ဆင်တဲ့သူကတားလေကောင်းတဲ့နေရာကိုရအောင်ဒါကြောင့်ဟေဘဲစကားအရလာတယ်နော်ဒီနေ့ preparation ဆိုတာကဟေဘဲလို့နော် transition လို့ခေါ်တယ်အကူအပြောင်းဖြစ်တယ်မိတ်ဆွေတင့်ဘဝအကူအပြောင်းကောင်းတဲ့နေရာကိုသွားချင်တယ်ဆိုတင့်နေ့တိုင်းမှာပြင်ဆင်ရမယ်တင့်နေ့တိုင်းမှာပြင်ဆင်တဲ့အရာကပဲတင့်ဘဝရဲ့အကူအပြောင်းကောင်းတဲ့နေရာကိုရအောင်တင့်နေ့တိုင်းမှာဘာမှပင်မပြင်ဆင်ဘူးဘာမှလည်းတရားပြင်ဆင်မှုမရှိဘူးရည်ရွယ်ချက်မရှိဘူးဆိုတော့မိတ်ဆွေကောင်းတဲ့နေရာမှာတင့်ရောက်မှာမဟုတ်ဘူးဒီနေ့ဒီနေ့ပြင်ဆင်တဲ့လူကပဲကောင်းတဲ့နေရာတော့ပြောမယ်ဆိုပြင်ဆင်တဲ့လူကပဲအကူပြောင်းဘဝကိုရောက်မှာဖြစ်တယ်။ဟာလေလုယာမယ်။ဒါကြောင့်မိတ်ဆွေအားပေးခြင်းနဲ့တင့်ရဲ့ဝိညာဉ်ရကိုတင်ပြင်စေရမယ်။တင့်ရဲ့ဉာဏ်ပညာကိုတင်ပြင်စေရမယ်။တင့်ရဲ့အကျင့်ဇာရိတ္တကိုပြင်စေရမယ်။အဲ့ဒီတုံးခုကိုတင်ဒီဇိုင်းမမတ်တင်နေ့တိုင်းမှာပြင်ဆင်နေဆိုတင်အောင်မြင်တဲ့သူဖြစ်လာမယ်။ဟာလေလုယာ။ဘယ်နည်းအောင်မြင်ခြင်းလဲ။ဟာလေလုယာ။အာမင်ကျွန်မကိုယ်တိုင်နဲ့အောင်မြင်ခြင်းလဲ။ဒါကြောင့်ကျွန်မကိုယ်တိုင်နဲ့ဒီနောက်ကပတ်တော့တင်လို့ပဲဟောတာမဟုတ်ကျွန်မကိုယ်ကျွန်မဟောတာဖြစ်တယ်။ကျမကိုယ်တိုင်ပို့ပြင်စင်မယ်။ဟာလေလုယာ။အာမင်။ကျမကိုယ်တိုင်ပို့ပြီးမှနောက်ထပ်ပို့ကောင်းတဲ့ transition ပို့ကောင်းတဲ့အကူပြောင်းနယ်ပယ်ကိုတွားဖို့ကျမကိုယ်တိုင်ပြင်မယ်။ဟာလေလုယာ။အာမင်။ဒါတော့ဒီနေ့မှစပြီးကျမတို့ပြင်စင်ရအောင်။ဒီမိတ်ဆွေအကူပြောင်းကောင်းနေတဲ့အတွက်ပြင်စင်တဲ့အချိန်ဆိုတာကျမတို့နှိမ်ချရတဲ့အချိန်ဖြစ်တယ်။လူတော်များကလည်းမနှိမ်ချနဲ့။မနှိမ်ချတဲ့တကြောင်မလို့တို့ကမပြင်စင်ဘူး။အာငါရမ်းတော်ရဲငါအရမ်းတက်နေပြီငါအရမ်းဟုတ်နေပြီဆိုတဲ့လူကဘတော်မှမအောင်မြင်ဘူး။ဒီနေ့ကျမတို့အောင်မြင်လေလေပို့ပြီးမှဆက်ကပ်ရလေပြပို့အောင်မြင်လေပို့ပြီးနှိမ်ချဖို့လို့အောင်မြင်လေပို့အဲ့ဒီအောင်မြင်မှုကိုပို့ပြီးကြီးထွားဖို့ရတဲ့ကျမတို့ထပ်ပြီးပြင်ဆင်ဖို့လိုတယ်။ဟာလေလုယာမယ်။အောင်မြင်တဲ့လူကဒီလိုပဲနေသွားမှာမဟုတ်ဘူး။အောင်မြင်တဲ့လူကအာငါရက်ကွက်မှာအောင်မြင်ပြီဆိုငါတိုင်းနဲ့ပြည်နယ်မှာအောင်မြင်ဖို့ငါကြိုးစားမယ်။တိုင်းနဲ့ပြည်နယ်မှာအောင်မြင်ပြီဆိုငါနိုင်ငံတိငါအောင်မြောင်ကြိုးစားမယ်။နိုင်ငံကအောင်မြင်ပြီဆိုရင်ဖော်လာနောက်ထပ်အိန္ဒိချင်းနိုင်ငံတွေကိုအောင်မြောင်ငါပြန်ကြိုးစားရ။အာအိန္ဒိချင်းနိုင်ငံအောင်မြင်ဆိုတကပါလုံးဟဲ့မအောင်မြောင်ပြန်ပြီးနောက်တစ်ဆင့်နောက်တစ်ဆင့်တွားရတာဖြစ်တယ်။အဲ့လိုနောက်တစ်ဆင့်တစ်ဆင့်တွားတိုင်းမှာလေမိတ်ဆွေပြင်ဆင်ချိန်ကပုံများတယ်။ဘောလုံးသမားတွေပဲជីជីနော်အောင်လာကဘာပြောလဲနော်9မိနစ်3ခါလေးထိုးရဖို့ရေးနော်လက်ဝိတ်ပွဲမှာထိုးရဖို့ရေးနိုင်ဘယ်နှစ်နိုင်ပြင်ဆင်ရလဲ။နိုင်နဲ့မပြောတော့ရက်ကိုပဲပြောတော့3လောက် training စေရတယ်။9မိနစ်3ချိန်နော် part 1 part 2 part 3ထိုးဖို့ part 40ရှိရလားတော့မသိဘူး။ကြည့်ကပားမတည်းအရှအရှအရှမှာအောင်မြင်ဖို့ရေနော်လက်ဝိတ်ထိုးတဲ့သူတော်မှကြည့်ပါ3လလောက်တင်ပြင်ဆင်ပြီးမှ15မိနစ်လောက်ထိုးရတာချန်မရန်ဖြစ်ဖို့မိတ်ဆွေကျမတို့ကမပြင်ဆင်ချင်ဘူးနော်ကျမတို့နေ့တိုင်းမှာမပြင်ဆင်ဘူးဘာတော့မှဘာမှရည်ရွယ်ချက်မရှိဘူးကျမဘာမှမပြင်ဆင်ဘူးဆိုမိတ်ဆွေတင်မအောင်မြင်နိုင်ဘူးအောင်မြင်တဲ့သူဟာအမြဲတမ်းပြင်ဆင်တဲ့သူဖြစ်တယ်ဒါဆိုမိတ်ဆွေအဲ့ဒါကကြည့်လေ3လလုံးလုံး training ဆင်းထားတဲ့သူကအောင်ပွဲမှာအနိုင်ရသွားတဲ့အခါမှာဘာဖြစ်လဲဒီလူကကြီးလဲအများဆုံးရတယ်ဟာလေလုယာအမေပြီးတော့နောက်တစ်ခုပါလဲအောင်မြင်မှုလဲအတိုင်းတာသူများနဲ့မတူတဲ့အတိုင်းတာကိုရတာဖြစ်တယ် transition အခုပြောင်းဖြစ်သွားရင်ဂျေအာတချို့တွေကနော်တနာယူလုံးလုံးမှာတစ်ရက်လုံးအလုံးလုံးမှာနော်တစ်ရက်လုံးလုံးမှာတစ်လလုံးအလုံးလုံးမှာ ringgit ဘယ်လောက်လဲဥမာထားပါ2000 3လဆိုရင် 6000 ဆိုပါစို့ဟုတ်မနော်လဝိတ်ထိုးတဲ့သူကတခါတည်းအမှန်ကန်စူးစမ်းတုံးလားနော် training တက်ပြီးမှတပွဲထိုးတာနဲ့5 million hallelujah 10 million hallelujah နာမည်လဲကြီးတယ်ပတ်စံလဲများတယ်ကြည်မတူမိတ်ဆွေအားပေးချင်တယ်ဒီကနေ့အဲ့ကြောင့်မို့ကျွန်မလဝိတ်သွားထိုးကြပါလို့ကျွန်မပြောနေတာမဟုတ်ဘူးနော်ပြင်ဆင်တဲ့အချိန်မှာအကောင်းဆုံးရည်ရွယ်ချက်ရှိရှိနဲ့ကျွန်မတို့ပြင်ဆင်ရမယ်ပြင်ဆင်တဲ့အခါမှာကျွန်မတို့နော်ကိုကိုကိုမညာတာပါနဲ့ပြောကြောင်ငါကွန်ညာတာလို့မရတော့ဘူးအာလလုယာအာမင်ပြောကြငါကိုငါညာတာလို့မရတော့ဘူးအာလလုယာတင့်တရားဟောချက်လူမြများနားထောင်စေခြင်းနဲ့ဆိုတင့်ပို့ဆုတောင်းဖို့လိုတယ်တင့်တရားဟောချက်လူမြများနားထောင်စေခြင်းနဲ့ဆိုရင်ဒီနေ့တင့်ပို့ဆက်ကပ်ဖို့လိုတယ်တင့်တရားဟောချက်လူမြများနားထောင်စေခြင်းနဲ့ဆိုရင်ဒီနေ့တင့်တရားဟောချက်အကောင်းဆုံးပြင်ဖို့လိုတယ်ဟာလလုယာအာမင်ဒါကြောင့်ကျမတို့ကပြင်ဆင်လေးလေးတင့်ရလက်ပို့ကောင်းနေပြီဖြစ်တယ်ဟာလလုယာအာမင်ဒါကြောင့်ကျမပြောပြချင်တယ်ပြင်ဆင်တဲ့အရာကိုအထင်မသေးပါနဲ့ပြင်ဆင်တဲ့အရာကိုကျမနမောနမဲမလုပ်ပါနဲ့ဒီနေ့ကျမတို့ပြင်ဆင်တဲ့သူကတာလင်ကျောင်းနဲ့နောက်ထပ်ပို့ပြီးမြင့်မားတဲ့နယ်ပယ်ကိုကျမတို့ရောက်မှာဖြစ်တယ်။ hallelujah အမေဒါနဲ့ဒီကနေ့မှာကျမတို့ပြင်ဆင်ခြင်းနဲ့ပတ်သက်ပြီးစမ်းစာအများကြီးအဲ့ဒီထဲမှာမှကျမကအဓိကနံပါတ်1ဒီညမှာပြောတဲ့ဝိညာဉ်ကြီးရနဲ့ပတ်သက်တဲ့ပြင်ဆင်ခြင်းကိုကျမအရင်ဆုံးပြောသွားချင်။ hallelujah အမေကဲကျမတို့စမ်းစာတကူကစမ်းစာတူတူကကျမဖတ်စီခြင်းနဲ့
ဲ့ဒီຢာကပါနံပါတ်1ပြင်ဆင်ခြင်းရည်ရွယ်ချက်နံပါတ်1ကပါလေเนาะကျွန်တော်တို့နံပါတ်1ပြင်ဆင်ခြင်းကကျွန်တော်တို့အတ္တဘုညင်ကြီးကပြင်ဆင်မှာနံပါတ်1ဆုတောင်းရမယ်ပြောကြအောင်ဆုတောင်းရမယ်ဟာလေလုယာဟာလေလုယာအမေဆုတောင်းရမယ့်အချက်ကိုကျမအများကြီးမပြောတော့เนาะဆုတောင်းရမယ့်အချက်ကိုကျမအများကြီးမပြောတော့ဆုတောင်းခြင်းဒီညမှာကျမပြောမှာမဟုတ်တဲ့အတွက်ကြောင့်မို့ဆုတောင်းချက်ကြံပိုက်ကြီးကျမမပြောတော့တင်မှာသိပြီးသားရှိပဲနံပါတ်1စောင်းမာရေးထားပါဆုတောင်းခြင်းနဲ့ပြင်ဆင်ရမယ်เนาะဆုတောင်းခြင်းဆိုလိုတာကဘာလဲကျမတို့တက်တာအဲမှာဆုတောင်းခြင်းဆိုတာကဖခင်တကင်းနဲ့ကျမတို့အချိန်ယူခြင်းဖြစ်တယ်မိတ်ဆွေတင်သိလားတင်အချိန်အများကြီးယူတဲ့လူနဲ့တင်အချိန်အများကြီးပေးတဲ့လူတိုင်းနဲ့တင်ကတူလာတာဖြစ်တယ်ဟုတ်လားဟုတ်တယ်နော်ကျမတို့အတင်းတော်မှာတခုရှိတယ်အာရမရန်ကုန်ကလူတွေကိုလည်းကျမပြောပြတယ်အေးဆ ्याम ဆာရာကရန်ကုန်မှာလာပြီးဥဆောင်ပြီးဆိုတော့နင်တို့ဘလောက်စပင်းရှိတွေမကြခင်ပို့တော့မယ်လို့ကျမကသူ့ကိုပြောတယ်အဲ့ကျတော့တရရည်ပြဟုတ်လားဆ ्याम ဆိုတော့နားမလဲအဲ့ကျပါဖြစ်လာဆိုကြာလာတော့သူတို့ကပဲလေစပင်းကတပိပိတူတူလာနော်ဂုတ်ကြီးဖြစ်တော့အားလုံးကအရင်ကဆ ्याम ဘောက်တို့ဆိုစပင်းကခါလောက်ရှင့်အာဘာကီနော်ရန်ကုန်မှာမှုတော့ဆိုအားလုံးကစပင်းရှေးတွေခါလောက်ခါတင်လောက်ရှိရင်သူ့စပင်းကအရန်လာအဲ့ဒါနောက်အခုဆိုရင်ခုံးလောက်ပဲရှိတော့အကုန်တုံးကုန်အဲ့ဆိုကိုတွိနေကြလို့ပေါင်းနေတဲ့လူတိုင်းကိုရုပ်ကရုပ်ထွက်လာအဲ့ကျမတို့တင်းတော့မှာ DMC တင်းတော့မှာတော်တော်များစပင်းရှေးလို့တိတ်မရှိဘူးကြီးကြီးလိုက်အမှုတော်ဆောင်တော်များကြီးကြီးလိုက်နောက်အခုဆ ्याम နီစီနော်ဆ ्याम နီနီဝဲအောင်ဆိုတာအစပင်းရှေးပဲအခုတပိပိတူလာပဲခုံးလောက်ရောက်တယ်နော်ဆ ्याम တဲ့နော်လေညတော့ခါလောက်ရှိရအခုတော့ဒီပခုံးလောက်ရှိဒီပေါင်းရလို့လေတိလားကိုပေါင်းနေလူနဲ့ပုံစံတူကိုတူရဲ့ရပါတွေကရပါချင်းချင်းပဲပေါင်းတာဟုတ်တယ်မလားနော်နော်ပေါဆိုရဲလို့ပေါချင်းပဲပေါင်းတာရပ်ဆိုရဲလို့ရပ်ချင်းချင်းပေါင်းတာကြည်ရပ်ဆိုရဲလို့အားလုံးကြည်လိုက်သူတို့အုတ်ထုတ်မြင်နေစောင်းတယ်သူတို့ရဲ့ပုံစံတိရဲ့မလားအားပြောစရာမလိုဟုတ်တယ်နော်အဲ့ဒါကျမအားပေးချင်တယ်တင်းရဲ့အတ္တတဲမှာအနံပါတ်1အရေးကြီးဆုံးကပါဆိုတင်းရဲ့ဝိညာဉ်ရေးရတင်ကြီးထွားချင်တယ်ဆိုတင်းဆုတောင်းချင်း lifestyle ရှိရမယ်ဟာလေလုယာမယ်ဆုတောင်းချင်းကြပ်ပိုက်ကျမအများကြီးမပြောတော့ဘူးအရေးကြီးတာရေးထားလိုက်ပါပြီးရင်ဆုတောင်းရမယ်မနေ့လည်းတင်းဆုတောင်းရမယ်နေ့လည်းဆုတောင်းမယ်တင်းညလည်းဆိုအရင်ပြီးခဲ့တဲ့3ပတ်မြောက်ကကျမဆုတောင်းချင်းနဲ့ပတ်သက်ပြီးပြောထားတယ်နော်ဒီနေ့ကျမတို့ဘလို့ဆုတောင်းမလဲအများကြီးပြောခဲ့တင်းတောင်းမတောင်းတော့ကျမမသိဘူးအကျွတ်အားပေးချင်တင်းရဲ့မှာအနည်းဆုံးနိုင်ဝတ်တနိုင်တော့တောင်းပါဟာလေလုယာရေးထားပါအနည်းဆုံးတိကိုနိုင်ဝတ်တနိုင်တော့တောင်းဖို့လိုတယ်။ကျမ်းစာထဲမှာပြောရတယ်စုံစမ်းနောက်ရှက်ချင်းနဲ့ကိမိကြောင်းတဲ့။နိုင်ဝတ်ခတ်မြတာတင်းတို့မဆုတောင်းနိုင်ဘူးလား။ယေရှုကပြောတယ်မိတ်ဆွေအကြောင်းတင်းဆုတောင်းဖို့လိုတယ်။တင်းတရာထဲမှာဆုမတောင်းမှုဆိုရင်နေတင်းတရာထဲမှာတင်းဝိညာဉ်ကမကြီးထွားနိုင်ဘူး။ဆုတောင်းတဲ့သူကပဲဝိညာဉ်ကကြီးထွားနိုင်တာဖြစ်တယ်။ဟာလေလုယာကဲနော်ဝိညာဉ်ကကြီးထွားဖို့အဲ့ကျမ်းစာလေးကိုကျွန်မဖတ်စီချင်တယ်။တစ်ကောအခန်းကြီး3အငယ်1ကနေကျွန်မတို့စပတ်ညီအကိုတို့အထက်ကငါဒီဝိညာဉ်လူတို့အားဟောပြောတကယ်လို့တင်းတို့အားဟောပြောရတာအခွင့်မရှိပဲဇာတိပဂတိလူတို့အား၎င်းခရစ်တော်၌တူငယ်ကလေးတို့အား၎င်းဟောပြောတကယ်လို့ဟောပြောရ၏ယခုတိုင်အောင်တင်းတို့ဒီခဲပွဲစားပွဲကိုမကြည်နိုင်တော့ကြောင့်ငါမကြွေးရနို့ကိုတာတိုက်ရကြ၏ယခုပင်လဲတင်းတို့ဒီမကြည်နိုင်ကြတဲ့ယခုပင်လဲဇာတိပဂတိလူဖြစ်ကြတဲ့ဤခဏပြောရနော်ဝိညာဉ်ရမှာကြီးထွားခြင်းနဲ့ဆိုတင်းဆုတောင်းရမယ်ဆုမတောင်းမှုဆိုတည့်ဇာတိမတိန်နိုင်ဘူးကျမပြောနားလဲလားမှတ်ကြည့်သူငယ်အရွယ်မှာရှိတဲ့မရင်ကျက်တဲ့လူတယောက်ရဲ့အကျင့်တွေဘယ်လိုမျိုးရှိလဲမှာပါရတယ်ဆက်ဖက်မယ်အငယ်သုံးပါယခုပင်လည်းဇာတိပဂတိလူဖြစ်ကြတည်းဂုံပြိုင်ချင်းပြိုင်ဆိုင်တဲ့လူအကျင့်ရှိတည်းရဲ့ညီကောင်မမများပြိုင်ဆိုင်ချင်းရန်တွေ့ချင်းအချင်းချင်းကွဲပြားချင်းရှိသည်ဖြစ်၍တင်းတို့ဒီဇာတိပဂတိလူဖြစ်ကြတည်းမဟုတ်လောလောကီထုံးစံတိုင်းကျင့်ဆောင်ကြဒီမဟုတ်တော့တယောက်ကငါဒီပေါလုတပည့်ဖြစ်ဒီဟူ၍၎င်းတယောက်ကငါဒီအာပေါလုတပည့်ဖြစ်ဒီဟူ၍၎င်းအတီးအတီးပြောကြလင်ဇာတိပဂတိလူဖြစ်ကြသည်မဟုတ်တော့ပေါလုကရည်ထားတယ်ကြည်သူငယ်အရွယ်မှာရှိတဲ့သူရာတဲ့ဂုံပြိုင်ချင်းပြိုင်ဆိုင်တဲ့အချင်းရှိတယ်ဟုတ်လားလူကြီးဖြစ်တဲ့လူတွေကမပြိုင်ဆိုင်တော့ပြိုင်ဆိုင်တဲ့အလုပ်တွေမလုပ်တော့ကလေးအရွယ်တွေမှာသူငယ်အရွယ်တွေကပါလေဂုံပြိုင်ချင်းရန်တွေ့ချင်းခဏခဏရန်ဖြစ်တယ်ဟိုတယောက်နဲ့မတက်ဒီတယောက်နဲ့မတက်အတင်းတော်ထဲမှာဟိုတယောက်ကြည့်မရဟုံးဆဲမှာဒီတယောက်နဲ့ကြည့်မရအာဆ ्याम အတူပဲမျက်နှာပေးတာငါ့ကိုမျက်နှာမပေးအဲကျမကိုယ်တိုင်လည်းဝိညာဉ်ရငယ်တဲ့ခါမှာအဲ့လိုအချင်းရှိတယ်အာဆ ्याम အတူကြောင့်ဦးစားပေးတယ်ငါ့ကိုကြောင့်ဦးစားမပေးဟုတ်လားကျမတို့မှာအချင်းရှိဒီမှာဂုံပြိုင်ချင်းရန်တွေ့ချင်းအချင်းချင်းကွဲပြားချင်းရှိသည်ဖြစ်တင်တို့ဒီဇာတိပဂတိလူဖြစ်ကြတယ်ဒီမဟုတ်တော့မိတ်ဆွေဇာတိကိုတတ်ချင်တယ်ဆိုတင်ပါလို့ရမယ်ဆုတ်တောင်းချင်းနဲ့ပဲတင်တက်လို့ရတယ်ဒါကြောင့်အားပေးပါစေ။နံပါတ်1ဝိညာဉ်ရေးရမှာတင်ကြီးထွားခြင်းနဲ့ဆိုရင်နံပါတ်1တင့်ရဲ့ဇာတိကိုတည်ဖွဲ့တယ်နည်းများများစုတော်ပါမယ်။
ဟာလေလုယာအာမင်ဒါကြောင့်မို့ဒီမှာရှေ့ညကိုမောင်မတဲ့ဝိညာဉ်ရကြီးတော်ချင်းတို့နံပါတ်၁ဆူတောင်းပါယေရေဖျားနဲ့အချိန်ယူပါတိဖျားနဲ့အချိန်ယူတာများလာရင်ဖျားရဲ့လွန်မိုးခြင်းကိုခံရလိမ့်မယ်ဖျားရဲ့လွန်မိုးခြင်းခံရတဲ့အခါမှာတင့်ရဲ့သဘောတဘာဝကဝိညာဉ်သဘောတဘာဝဖြစ်လာလိမ့်မယ်ဟာလေလုယာအာမင်ဒါကြောင့်နံပါတ်၁တင်ဆူတောင်းမယ်နံပါတ်၂ Seeking the will of God နံပါတ်၂ဖျားတကယ်အလိုတော်ကိုရှာလာမယ်ဝိညာဉ်ကြီးရနေပတ်တပီမတဲ့ဦးစားပေးလာပြောစရဖခင်လိုတော့ရှာလာငယ်တဲ့အရွယ်မှာကြတော့ကိုယ့်ကိုယ့်ရဲ့အလိုဆန္ဒကိုရှာလာအရွယ်တစ်ခုရောက်လာတဲ့အခါမှာသူငယ်အရွယ်ကနေပြလူငယ်အရွယ်ရောက်လာတဲ့အခါမှာလူငယ်အရွယ်ကကြတော့ကိုယ့်ဆန္ဒထက်မိဘဆန္ဒဟုတ်လားပြီးရင်အနာဂတ်အတွက်ဖခင်အလိုတော်ကိုဦးစားပေးတတ်လာတာဖြစ်တယ်ကျွန်မပြောနားလည်လားမသိဘူးနော်ဝိညာဉ်ရေးရကြီးထွားဖို့ရန်အတွက်နံပါတ်1ကတဲ့အလိုဆန္ဒထက်ဖခင်တကယ်အလိုကိုရှာတဲ့သူဖြစ်ရမှာအာမင်အာမင်တင့်ကိုတင့်မြင်လားငါနေ့တိုင်းမှာငါရဲ့အလိုဆန္ဒပဲငါရှာနေလားဖခင်အလိုငါရှာနေလားပြန်စဉ်းစားကြည့်ငါနေ့တိုင်းမှာငါဖြစ်ချင်တာပဲငါစားချင်တာပဲငါရချင်တာပဲငါနမိတ်ကြီးဖို့ငါပိုင်ဆိုင်ဖို့အဲ့ဒါပဲရှာနေလားငါနေ့တိုင်းမှာဖခင်လိုတော်ကိုငါလိုက်ပြီးမှရှာနေလားပြန်စဉ်းစားကြည့်ငါဖခင်လိုတော်ငါဘာလုပ်နေလဲကဲကျောင်းကဖတ်ရအောင်တစ်ရောအခန်းကြီးနဲ့ငယ်စက်ကောဝိညာဉ်ရကြီးထွားမဲ့နံပါတ်အချက်နှစ်ခုဖျားအလိုတော်ဆန္ဒကိုရှာခြင်းလူတယောက်ကိုကျွန်မတို့ကြည့်ရင် तू ဟာဖျားအလိုတော်ကိုရှာနေလားနော်သို့မဟုတ်ရင်ကိုယ့်အလိုကိုရှာနေလားအဲ့ဒါကိုကြည့်ရင်ဒီလူကဝိညာဉ်ရကြီးထွားတဲ့သူလားဝိညာဉ်ရမှာတူငယ်အရွယ်လားဆိုတော့ကျွန်မတို့ကထမှန်လို့ရတယ်တိလို့ရတယ်ဟုတ်လားတဘောပေါက်လားမသိဘူးနော်ကဲဟုတ်ပြီနော်မင်းဆိုကျွန်တော်ချမ်းစာဖတ်ရအောင်တိရောခန်းကြီးနှစ်သိပြီလားတိရောခန်းကြီးနှစ်အငယ်ဆက်ခွန်ကိုကျွန်တော်တို့ကြည့်အောင်တိရောခန်းကြီးနှစ်အငယ်ဆက်ခွန်သိပြီကျွန်တော်တို့ကလောကနဲ့လောကီတတ်မှတ်ခြင်းညွေလျားပျောက်ွယ်တတ်ဤဖျားတကင်အလိုတော်နဲ့အညီကျင့်တော်သူမူကနေဆာထာဝရတည်ဟာလေလုယာနောက်တစ်ခါပြန်ဖတ်ရအောင်တင်းတော့လောကနဲ့လောကီတတ်မှတ်ခြင်းညွေလျားပျောက်ွက်တတ်၏ဖခင်တကယ်အလိုတော်နဲ့အညီကျင့်တော်သူမူကနေဆာထာဝရတည်းမိစေဒီမှာပါရေးထားလဲကျမ်းပိုက်မှာလောကနဲ့လောကီတတ်မှတ်ခြင်းမိစေကျမတို့ကလေလောကမှာနေကြောင်းလောကတတ်မှတ်ခြင်းတွေကျမတို့အနည်းအများရှိဖို့ရှိတယ်ဒီနေ့ကျမတို့ကဝိညာဉ်ကြီးရမှာသူငယ်ရွယ်ကနေလူငယ်အရွယ်ပြောင်းဖို့ရန်အတွက်ကျမတို့နေ့တိုင်းမှာဦးစားပေးရွေးချယ်တဲ့အရာကို ship လုပ်ဖို့လိုတယ်ပြောင်းဖို့လိုတယ်ငါနေ့တိုင်းမှာငါအကြိုက်ငါလုပ်နေလားငါဖရားအကြိုက်ငါလုပ်နေလားပြန်ရွှေ့ရမယ်ဟာလေလုယာဒီမှာရေးထားတယ်လောကနဲ့လောကီတတ်မှတ်ခြင်းကြီးရွေးလျားပျောက်ွယ်တိုက်ဖရားတကယ်အလိုရင်းနဲ့အညီကျင့်တော်သူကနေဆာထာဝရတည်ဒီကနေ့မှာကျွန်မအပေးခြင်းလဲလောကအရာကိုမရှာပါနဲ့အထက်အရာကိုကျွန်တော်တို့ရှာရမယ်ဟာလေလုယာသင်ပတ်စံများရှိဖို့တဲ့အဲ့ဒီပတ်စံရခြင်းအပြင်ဖရားနိုင်ငံတော်မှာငါဘယ်မှာတုံးမလဲအဲ့ဒါကိုစဉ်းစားရမယ်ကျောပစံရဖို့တော့ရှာတယ်စီးပွားလုပ်တယ်ဒါပေမဲ့အဲ့ပစံဖရားအတွက်မတုံးကို့အတွက်တုံးတာများနေတယ်ဆေဘုတ်ဘုတ်ထေဘွားတော့ဦးနော်နှမျောပြီးမှကိုဦးစားဝယ်ဖို့ကတော့မနှမျောတချို့ကဆေဘုတ်ဘုတ်ထေဘုတ်နော်အမှုတော်ဆောင်နေ left kick ပေးဖို့ဆိုတော့အရက်နှမျောတယ်ကိုစားဖို့ဆိုရင်အာအကင်စားတော့စားတာပဲဘလောက်ဈေးကြီးကြီးဆူရှီဆိုလဲတော့စားတာပဲလာဘလောက်ဈေးကြီးကြီးနော်ကိုလိုချင်းတဲ့ပစ္စည်းဆိုရအောင်ဝယ်လိုက်တာဟာယောက်ျားလေးဆိုခပတ်တယ်ဟလာနော်နိုင်ရီတွေဘလောက် branded ဆိုတာဝယ်လိုက်တာပဲအလူငွေထည့်ဖို့ဆိုတော့လက်တုံဟာတိတ်မပေးချင်မိစေအဲ့ဒါပြန်စဉ်းစားတော့ကိုကိုပြန်စဉ်းစားကြည့်ငါနေ့တိုင်းမှာဖျားလိုတော့ငါဦးစားပေးနေလားငါစာတီဝါဦးစားပေးနေလားဖျားတကယ်တင့်ကိုအမြဲတမ်းအဲ့တင့်ရွေးချယ်မှုကိုတင်ကြည့်ရင်တင်ဟာဝိညာဉ်ရမှာတူငယ်အရွယ်လားယင်းနေ့တင်ဟာလူငယ်အရွယ်လားဆိုပြန်စဉ်းစားလို့ရတယ်ဖျားလိုတော့ကိုနေ့စဉ်ရှာတဲ့သူဟာသူကဝိညာဉ်ကြီးရမှာဒီနေ့သူဟာလူပြောရွယ်ဖြစ်တယ်ဒီကနေ့မှာကျမတို့တတ်တာတဲ့မှာဝိညာဉ်ကြီးရနဲ့ပတ်သက်ပြီးကျမတို့ဦးစားပေးရမယ်ဟာလေလုယာအာမင်အခုလည်းကျမဆိုရင်ဒီတစ်ပတ်မှာကျမတို့ဆောင်မွေးရှိတယ်နော်ဒီနောက်တစ်ပတ်ဆိုကျမဆောင်မွေးရှိတယ်ပြီးရင်နောက်လမေလမှာလည်းကျမဆောင်မွေးရှိတယ်ဒါပေမဲ့ကျမ home stay ရက်တွေမပြတ်ကျမတရားဟောရမယ့်ရက်တွေမပြတ်ပြီးကျမကိုယ့်အခန်းရရမယ့်အဲ့ဒါမပြတ်ဘူးဆိုတော့ဒါကျမရဲ့ဝိညာဉ်ရဦးစားပေးရမယ်ဒါပြီးမှကျမဆောင်ကိုဦးစားပေးရမယ်Hallelujah မေတင်မိတ်ဆွေတင်ဟာစီးပွားရေးကိုတင်ဦးစားပေးနေလားမိတ်ဆွေဖျားနဲ့အချိန်မယူနိုင်ရလောက်အောင်စီးပွားရေးအဲ့လောက်မလုပ်ပါနဲ့
ကျွန်တော်ပြောနားလည်အောင်လေနော်တချို့ကလေစီးပွားတော့တကုံတောင်းချမ်းတယ်နော်ဟာတရက်တလောက်9000တတောင်းရဖို့အတကုံတောင်းချမ်းတယ်မဖျားချောင်းမလာနဲ့စုတောင်းစီးပဲမလာနဲ့ဟုတ်လား home stay မတက်နဲ့အဲ့လောက်ထိဖျားနဲ့ပတ်သက်ပြီးမလုပ်နိုင်မဲ့လောကအရာကိုပဲလုပ်နေတယ်ဆိုမိတ်ဆွေစဉ်းစားကြည့်ပါဘလို့မှဖျားကောင်းကြီးရမှာမဟုတ်ဒီနေ့ဒါကလူရဲ့စူးစမ်းမှုနဲ့ပဲတင်သွားနေတာဖြစ်တယ်ဖျားရခင်ကလူတယောက်ကိုကောင်းကြီးပေးတဲ့အခါမှာစူးစမ်းတာထက်ဖျားကကူးစားတာပို့လို့ချင်တယ်ဟာလေလုယာအမေဖျားကအချိန်ပေးပါဖျားကအချိန်ပေးရင်ဖျားကောင်းကြီးပေးမယ်ဒါမဲ့စီးပွားလုပ်ပါမလုပ်နဲ့လို့မပြောစီးပွားတင်စူးစမ်းရမယ်လုပ်ရမယ်ဒါမဲ့တဲ့ရဲ့ဦးစားပဲဒီစီးပွားရေးလုပ်တဲ့အရာရည်ရွယ်ချက်ကပဲပါလေဖျားနိုင်ငံတော်အတွက်ဖျားရခင်ဘုံတော်ထင်ရှားအင်္ဂရီမှာပါဝင်ဖို့ဟာလေလုယာအမေဒီနေ့အမှုတော်ဆောင်နေပေးဖို့ฮาเลลูยาอาเมนเอ้ยนี่ตีนป่ะแหละอมุรอซองนี่ทอดปัดหมดฮาเลลูยาดีนี่เสี่ยมะซาราပြောอะยังกองจีอ่ะอีนี่ชูริก็แหละพะยาก็รอฉิดเด้ฉิดเด้โลပြောพี่พะยาอลุก็เลยบ้ามาไม่หลุดดอกอ่ะพะยาฉิดดาบ่ฮู้ฉิดเด้ซอตะเต๋ชี้เด้อาเมนตีนฉิดเด้ซอตะเต๋ชี้เด้ตีนหลูตะซงเปี่ยวก็ฉิดเด้ซอไอ้หลูตีนเล็ดซองเวยไปมาเว้ยไอ้หลูตีนตะซงกุจุยมาเว้ยเอาดมะล่ะเอตีนฉิดเด้ซอไอ้หลูตะซงเปี่ยวก็ตีนอ่ะอควยเยยได้อาคามาตู้โหอกางซงหลุดไปมาဖြစ်တယ်တင်ဖျားကိုချစ်တယ်လို့ပြောပြီးဖျားခင်အတင်းတော်နဲ့ပတ်သက်ပြီးတင်ဘလောက်စိတ်ဝင်စားပြီးလူခေါ်လဲဖျားကိုချစ်တယ်လို့ပြောပြီးတင်ဖျားနိုင်ငံတော်ကျေပြန့်ဖို့ရန်အတွက်တင်ကိုယ်တိုင်ဘေကဏမှာတက်ကြွစွာပါဝင်တယ်တင်ဆုတောင်းချက်မှာတက်ကြွတယ်လားတရားဟောတဲ့နေရာမှာတက်ကြွတယ်လားလူခေါ်တဲ့နေရာမှာတက်ကြွတယ်လားအစားတောက်ချက်ပေးနေတက်ကြွတယ်လားမုတ်ဆိုမတွေအတွက်တင်တက်ကြွတယ်လားဘေကဏမှာတက်ကြွလဲကိုကိုပြန်မေးကြည့်ဘယ်မှာမှတက်ကြွဘူးဆိုရင်တော့တွားပြီဟုတ်လားဖျားဆရာမဆရာပြောတရားဖျားအတွက်ဘာမှလောက်ချင်စိတ်မရှိဆိုဖျားလဲတင်တဲ့ပတ်သက်ပြီးမှစိတ်မဝင်စားဒီလောကမှာတင်အသက်ရှင်စရာအကြောင်းကိုမရှိတာဟုတ်တယ်မလားဟုတ်တယ်နော်ကျမတို့ကျမတို့တချို့လူတွေကိုကျမတို့ပြောရလေငါတို့ကျမတို့မိသားစုတွေထဲမှာကျမတို့ညီကိုမောင်တို့ကပတ်ဝန်းကျင်ထဲမှာဘေးရမှာဘေးဘဒုအတွက်မှအကျိုးမရှိလို့ဘယ်လိုပြောလဲစံကုန်မြေလေးဟုတ်လားစံကုန်မြေလေးတချို့လူတွေအဲ့လိုရှိတယ်မိသားစုကိုလည်းတာဝန်မယူအတင်းတော်မှာလည်းတက်ကြွစွာမပါဝင်ဖျားနိုင်ငံတော်တော်ဆိုလည်းဘယ်မှာမှအတုံးမဝင်တဲ့လူတွေရှိတယ်ဒီလိုကျမအားပေးချင်တယ်အဲ့လိုမဖြစ်ပါစေနဲ့တင်ဟာဝိညာဉ်ရေးရမှာတင်ဟာနေ့စဉ်နေ့တိုင်းမှာတင်ဟာတင်ရဲ့ life schedule မှာတင်ကြည့်ပါငါနေ့တိုင်းမှာဖရာအတွက်ငါအချိန်ဘယ်လောက်ပေးလဲငါလောကအတွက်အချိန်ဘယ်လောက်ပေးလဲငါတခြားအရာတွေဘယ်လောက်အချိန်ပေးလဲပြန်ပြီးမှ balance တော့ဒီမှာကျမ်းစာမှာပြောထားတယ်ကျမ်းစာမှာပြောထားလို့ဆိုလောကနဲ့လောကီတတ်မှတ်ခြင်းတည်းရွေ့လျားပျောက်ကွယ်တဲ့ဖရာတကယ်အလိုတော်နဲ့အညီကျင့်တော်သူမူကနေဆာထာဝရတည်းအင်္ဂလိပ်လိုဆိုရင် seeking the will of godဖျားတကယ်အလိုတော်ကိုဦးစားပေးလို့ပါဖျားတကယ်အလိုတော်ကိုရွေးချယ်ပါဖျားတကယ်အလိုတော်ကို light လို့ပါ hallelujah အမေဖျားတကယ်အလိုတော်ပါလေလူတွေပြောင်းလဲဖို့ဖြစ်တယ်ကျမရဲ့တတတာထဲမှာလဲကျမရဲ့အပျော်ရွှင်ဆုံးကပါလေလူတွေကေတင်ချင်းရတာကျမပြောတယ်လူတွေအတ္တပြောင်းလဲတာကျမပြောတယ်လူတွေဖျားနဲ့ပတ်သက်ပြီးမွေ့လို့တာမြင်တဲ့ခါမှာကျမရဲ့ဒါပျော်ရွှင်ခြင်းဖြစ်တယ်အသက်ရှင်ရတာကျမအတိတ်ပဲရှိလို့ခံစားရတယ်မိတ်ဆွေတင်လောကမှာအသက်ရှင်ပြီးမှတင်အဖြစ်လူတယောက်မှမပြောင်းလဲတင်အဖြစ်လူတယောက်မှနော်ဘဝပြောင်းလဲတာမရှိဘူးအတွေးခေါ်ပြောင်းလဲတာမရှိဘူးသူ့ဘဝတိုးတက်လာတာမရှိဆိုတင်လောကမှာအသက်ရှင်တာဘာအတွက်အသက်ရှင်တာလဲစားမယ်တောက်မယ်အိပ်မယ်ရွေးရှင်ကြည့်မယ်ဟုတ်လားပြီးနောက်နေ့ပြန်ကူးမယ်အဲ့လောက်လေးနဲ့အသက်မရှင်ပါနဲ့မိတ်ဆွေဖရားကတင်ကိုအသက်ရှင်ကြဖရားကနိုင်တယ်တော့ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မနမနစ်ကယနေ့တင်ဝိညာဉ်ရမှာကြီးထွားဖို့ရတဲ့နမနစ်တင်လောက်ရမယ်အလုပ်ကပါနေ့တိုင်းမှာဖရားကအလိုတော်ကိုစောင့်ပါဖျားရကအလိုတော်ကိုရှာပါ။ဟာလေလုယာအမေ။ဒါကြောင့်နေ့တိုင်းမှာငါဖျားအတွက်အသက်ရှင်မယ်လို့ဆုံးဖြတ်ပါ။ဟာလေလုယာအမေ။ဒီနေ့နေ့တိုင်းမှာဖျားအတွက်အသက်ရှင်ပါ။ဟာလေလုယာ။တင့်ရဲ့အဝတ်စားကောင်းကောင်းဝတ်ဆင်ချက်ဖျားအလိုတော်ကိုတင်ဆောင်နေတာဖြစ်တယ်။တင့်နေ့တိုင်းမှာတင့်စကားကိုကောင်းကောင်းမှုပြောဆိုခြင်းဟာဒီနေ့တင်ဖျားရကအလိုတော်ကိုဆောင်တာဖြစ်တယ်။နေ့တိုင်းမှာတင်ဟာကြီးစုပြုတဲ့ရက်ကဖျားအလိုတော်ကိုတင်ဆောင်နေတာဖြစ်။နေ့တိုင်းမှာတင်လူတွေကိုဖိတ်ခေါ်တဲ့အင်္ဂလိပ်တွေပါဝင်တဲ့ဒီနေ့တင့်ရဲ့ခန္ဓာစိတ်ဝိညာဉ်တင့်ရဲ့ခွန်အားငွေရေးချေတင်ပါဝင်တာဖျားရကအလိုတော်ကိုတင်ဆောင်နေခြင်းဖြစ်တယ်။Hallelujah အမေဒါကြောင့်တင့်ကိုနေဆန်းစစ်ပါနံပါတ်1တင့်ဖရားတကယ်လိုတော့ကိုတင်ရှာနေလားတင့်ဝိညာဉ်ရေးရမှာတင်ကြီးထွားခြင်းလဲဒီနေ့တင့်ဝိညာဉ်ရေးရကိုတင်ပြင်ဆင်တဲ့ဒုတိယအချက်ကပါလို့ဆိုဖရားတကယ်လိုတော့ကိုရှာခြင်းဖြစ်တယ်ဖရားအလိုတော့ကိုဆောင်ခြင်းဖြစ်တယ် Hallelujah အမေနံပါတ်3အချက်ကြည့်အောင်တတိခန်ကြီးတင့်အငယ်19နဲ့20ကြည့်အောင်နံပါတ်3အချက်တတိဒီနေ့ကျွန်မပြောရဲနော်ကျမ်းစာများဖတ်မယ်လို့တတိအခန်းကြီးနော်ကျွန်တော်တို့ဖတ်ကြည့်အောင်တတိခန်ကြီးတင့်အငယ်19နဲ့20နံပါတ်3ချက်ထိုယုံကြည်ခြင်းမှစတည်တို့ကိုအချို့တော်သူတို့တွေပယ်ပြီးလေယုံကြည်ခြင်းတင်ပေါ်ပြည့်၍ဆုံးကြပြီထိုသူတို့တွေ
ခုမေနဲ့နဲ့အာလေဇနုပ်ပါတည်းထိုသူတို့ဒီကဲ့ရဲ့သောစကားကိုကျင့်ဆောင်ခြင်းကတင်ရမည်အကြောင်းစာတန်ဤလက်တို့ငာအပ်လိုက်ခဲ့ပြီနံပါတ်3ကပါလဲဆိုအင်္ဂလိပ်လို့ဆို a good consensus ဆိုကောင်းမွန်တဲ့အော်တပါစိတ်ရှိရတဲ့ဗျာပြောမယ်ဆိုရင်ကျမတို့အော်တပါစိတ်ကိုကျမတို့ကအမြဲတမ်းအချို့လူတွေကလေအစတော့ဖျားနောက်ကိုလိုက်တယ်လမ်းတဝက်မှာသူတို့ကမလိုက်တော့လမ်းတဝက်မှာသူတို့ကဒါမန်ရှင်းပြောင်းသွားတယ်လမ်းတဝက်မှာတချို့ကဘတ်လိုက်ဖြစ်သွားတယ်လမ်းတဝက်မှာလူတွေကလဲကျသွားတယ်လဲကျသွားတာမလဲကျတက်လို့မပြောပါဘူးယုံကြည်သူတိုင်းကလဲကျဒါပေမဲ့ကျမတို့ကလဲကျရင်ပြန်ထရမယ်ဟာလေလုယာအမေကျမ်းစာမှာပြောထားတယ်ငါခုနှစ်ချိန်လဲတော့လဲပြန်ထမယ်လို့ပြောတယ်ကျော်အာခွာရနေလားဂျွန်စီမက်ကွဲပြောတဲ့စကားကျမရေပြောတယ်အဲ့ဒါအာနေတဲ့သူအာပေးတဲ့စကားမိတ်ဆွေပညာရှိတဲ့သူကခုနှစ်ချိန်လဲစရာအကြောင်းမရှိဘူးတခါလဲပြီးနောက်တခါဘလို့မလဲအောင်ပြင်ဆင်ရမယ်အချိန်ချင်းလဲတယ်ဆိုတင်ညံနေလို့ဟုတ်တယ်မလားအချိန်ချင်းတစ်ချိန်လုံးဘတ်စလိုက်ဖြစ်နေဆိုတင်ညံနေလို့ဖရားတကယ်တင်အချိန်ချင်းလဲဖို့ဖရားအလိုမရှိဘူးမိတ်ဆွေစဉ်းစားကြည့်လေတင့်ဘဝမှာအသက်ရှင်ရမယ့်ကာလကအခုတင်အသက်30ကျော်နေပြီဆိုစဉ်းစားကြည့်တော့နော်နောက်ထပ်အသက်60လောက်ပဲကျန်တော့တယ်ဟိုမှာအဲ့ဒါတော့ကျန်ပါတယ်ဆိုရင်ပေါ့လေအသက်60ကြီးနေခွင့်ရမယ်ဆိုအကယ်လို့များတင်ကအသက်60လောက်ပဲကျန်တယ်ဆိုတင်တဝက်ကုန်နေပြီနော်အသက်60ပဲတင်အသက်ရှင်ခွင့်ရမယ်ဆိုတင်အခု30ရှိနေနောက်ထပ်နှစ်ပေါင်း30ပဲကျန်တယ်မိတ်ဆွေအဲ့ဒီနှစ်ပေါင်း30အတွင်းမှာတင်ဟာ a good consonance ပြောမယ်ဆိုခိုင်ခန့်တဲ့နော် autopsic မှန်ကန်တဲ့ autopsic တင်မရှိဘူးဆိုတင်ဘလို့အသက်ရှင်မလဲတချို့ကလေတယောက်ယောက်ခေါ်သွားပြီဆိုရင်လိုက်သွားတချို့ကပြောတယ်ကျွန်တော်ပျက်စီးရကျွန်တော်ကြောက်မဟုတ်ဘူးကျွန်တော်တငယ်ချင်းကခေါ်လို့ကျွန်တော်ပျက်စီးတာကလေကျွန်တော်ကလေလူကားအောင်ဒါပေမဲ့ကျွန်တော်ရဲ့အမေဖေးတွေကမကောင်းလို့ကျွန်တော်အမေဖေးရဲ့ဇယိုက်တွေကမကောင်းလို့ကျွန်တော်ပါမကောင်းတာအဲတချို့တငယ်ချင်းတွေနော်မိသားစုတွေအတိုင်းဝတ်နေချို့ပြောအာကျွန်တော်ကအရင်ကောင်းတဲ့လူဒါပေမဲ့ကျွန်တော်ပတ်ဝန်းကျင်မှာရှိအားလုံးတခိုးဒါကြောင့်ကျွန်တော်လည်းခိုးတက်သွားတာအဲ့ဒါပါလေအဲ့ဒါ lack of knowledge နော် lack of consonance ပြောမယ်ဆိုပြောမယ်ဆိုရင်ကျွန်တော် autopsic မကြည့်တဲ့သူ autopsic ကိုယ့်ရဲ့ autopsic ကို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 ဂယုမဆိုင်တဲ့သူမိတ်ဆွေကျမကိုယ်တိုင်လည်းအဲ့လိုပါပဲကျမကိုယ်တိုင်လည်းအတင်းတော်မှာကျမဆက်ကတ်တဲ့အခါမှာယနေ့ကျမနဲ့အတူအမှုတော်ဆောင်ခဲ့တဲ့လူတွေရှိပါလားကျမနဲ့အတူကျမတို့အတင်းတော်မှာအချို့အမှုတော်ဆောင်ခဲ့တဲ့လူရှိပါတချို့ကလမ်းတဝက်မှာဘာဖြစ်လဲဘတ်စလိုက်ဖြစ်သွားတယ်တင်းတော်နဲ့ထွက်သွားတယ်တချို့ဆိုကျမတို့မွေးထုတ်ထားတဲ့လူတွေရှိတယ်အာဆွဲခေါ်ဆွဲခေါ်နဲ့လမ်းတဝက်မှာဖြစ်လဲဖျားเจ้าမလာတော့ဘူးကာခကုံလို့အာလမ်းတဝက်မှာဖြစ်လဲနော်အဲမိသားစုပြဿနာကြောင့်ကျွန်တော်မဆက်ကတ်တော့ဘူးဘာဖြစ်တယ်ညာပဲဒါပါလေယနေ့တင်းရဲ့တရားတွေမှာယုံကြည်ခြင်းကနေသွားတာအဲ့ဒါပါဆို weakness ဖြစ်တယ်ပြောမယ်ဆိုအားနေချက် autopsic မကြည့်တာ autopsic မကြည့်တာပြောမယ်ဆိုကိုယ်ဘေးအရာကမှန်လဲမှားလဲဆိုတာမစဉ်းစားတတ်တာဒီကနေ့ဖျားခင်ကလည်းတင့်ကိုပညာရှိစေချင်တယ်ဒါကြောင့်ဒီမှာပေါလုကတေချတိမောတေကိုပြောတယ်ဘာဖြစ်ဆိုယုံကြည်ခြင်းမှစတိတို့ကိုအချို့ရောသူတို့ဒီအချို့ရောသူတို့ပြောရအောင်အချို့ရောသူတို့ဒီတဲ့ပယ်ပြီးလင်းတဲ့ကြည့်ယုံကြည်ခြင်းကအချို့ကပယ်ပြီးမှာတဲ့ယုံကြည်ခြင်းတင်မောပြည့်၍ဆုံးရှုံးကြပြီအဲ့ဒီမှာဘသူတွေပဲပါလဲဆိုရင်ခုမေနဲ့အာလေစနုပ်သူတို့တွေကပါသွားတယ်ဆိုလိုချင်တဲ့တဘောကပါလဲယနေ့မှားယွင်းတဲ့အရာနောက်ကိုလိုက်သွားရလို့ရှိတယ်ကျွန်မကြည့်နေတချို့ကဖျားချောင်းလာတယ်အစတော့တက်ကြွားတယ်ဖျားအတွက်အကြီးကျယ်လောက်တော့မှာပြောလမ်းတဝက်လဲရောက်ရောပဲလဲမဆက်ကတ်တော့ဖျားချောင်းတော့မပေါ်လာတော့အဲ့ဒါပါလဲဒါကိုယ်ရွေးချယ်မှုဖြစ်တယ်ဒီလူနဲ့ငါပေါင်းရင်တိုးတက်မလားစဉ်းစားပါယုံကြည်သူများဟာလေလုယာတင်ဘွားကိုတိုးတက်စေလူနဲ့ပဲအချိန်ပေးပါပေါင်းပါဟာလေလုယာတချို့ကိုဘွားကမတိုးတက်စင်လို့ဘာဖြစ်လို့အချိန်ပေးပေါင်းနေရလဲဟိုးကမောအာမင်ကျမတော့အဲ့လိုမျိုးစိတ်ရှိတယ်နော်ကျမမာနရှိတယ်အဲ့မာနကပါလဲကျမဆွဲချမဲ့လူနဲ့ကျမမပေါင်းအဲ့ဒါပါလဲ a good consonance လို့ခေါ်တယ်ပြောကြအောင် a good consonance ရှိရမယ်ဟာလေလုယာအမေယနေ့တင် consonance ကအော်တပါစေတင်ရအတွင်းစိတ်ဝိညာဉ်တင်သိရမယ်တင့်ကိုဆွဲချတဲ့အချိန်မပေးနဲ့ဆွဲချလို့မပေါင်းနဲ့တင့်ကိုမှားယူတဲ့လမ်းကိုလမ်းလွဲစေတဲ့နဲ့မိတ်ဆွေမလုံးနဲ့အချို့ကလိန်တတ်တယ်။ကျန်းစာထဲမှာပြောထားတယ်ကစိတ်ကြီးတဲ့သူဘောဓာကြီးရဲ့လို့အဲ့လိုစိတ်နှခွားရှက်လို့အပေါင်းဖော်မလုံးနဲ့တုတ်တန်ကျမ်းမှာတိတ်ချမာတယ်နော်တုတ်တန်ကျမ်းမှာပြောထားတယ်အဲ့လိုလူနဲ့အပေါင်းဖော်မလုံးရစိတ်တိုးတဲ့သူနော်စိတ်နှခွားရှိတဲ့သူဒီနေ့ပြီးရင်နော်ပြီးရင်ဘောဓာထွက်လဲသူအဲ့လိုနဲ့မပေါင်းရအဲ့လိုလူနဲ့ပေါင်းကိုပါအဲ့အချင်းဖြစ်သွားတယ်ဒါကြောင့်ကျွန်မ a good consonants autopsic ကြည့်ရတူဖြစ်ရမယ် strong consonant ဒီတံမာတဲ့ autopsic ရှိရတူဖြစ်ရမယ် hallelujah ကိုဘွားကိုဆွဲချလို့ကိုဘွားကိုဖြည့်ဆည်းမဲ့တူအပေါင်းပေါ်မလုပ်ပါနဲ့အာဒီမှာနော်
ကျမငွေတော့ကျမအဘေကကျမအဲ့အမနဲ့မပေါင်းနဲ့အဲ့တယောက်နဲ့မပေါင်းနဲ့ပြောကျမမသိဘူးကျမအရင်ပေါင်းချင်ကျမတငယ်ချင်းမှတ်တယ်ကျမမေကအဲ့တယောက်နဲ့ပေါင်းလို့ဆိုပြန်လာတော့ကျမကိုထင်းထုံးနဲ့ရိုက်ဟာကျမတော့အရင်စိတ်ဆိုးတဲ့တော့ဟာဘာဖြစ်လို့ကျမမေကျမအဲ့လိုရိုက်ခဲ့တာလဲပေါ့နော်ကျမပေါင်းချင်လို့ပေါင်းမှာပေါ့ဟုတ်လားဒါပေမဲ့အရွယ်တခုရောက်လာတဲ့အချိန်မှာနားလေတယ်မကောင်းတဲ့လူနဲ့ပေါင်းဖို့ချင်ပြီးအကျင့်စရိတ်တရိတ်တာယူယွင်းတတ်တယ်ကျန်းစာပါပါရတဲ့မကောင်းတဲ့သူနဲ့ပေါင်းဖို့ချင်ပြီးတင့်ရဲ့အကျင့်စရိတ်တာယူယွင်းလာတတ်တယ်ဒါကြောင့်မို့အားပေးပါစီဒီနေ့တင့်ဘဝကိုဝိညာဉ်ရမှာဆွဲချလို့မပေါင်းနဲ့ပြောကြောင်ငါဝိညာဉ်ရောက်ဆွဲချလို့ငါမပေါင်းတော့ဘူး hallelujah တချို့ကပြောလေဖျားကြောင်လားအဖက်တိုင်းရှိတာပဲအဲ့တော့တွားစရာမလိုပါဘူးအာဒီဆရာမတရားဟောတာအမြဲနားထောင်ဆရာမလို့ပါဘူးဟုတ်လားအမြဲနားထောင်လို့ရတယ်အေးဖခင်နဲ့ပတ်သက်ပြီးမှဝိညာဉ်ရေးနဲ့ပတ်သက်ဦးစားမပေးရလူတွေအပေါင်းကမလုပ်ပါနဲ့တချို့ကလည်းပြောတယ်အစာရှောင်စုတောင်းတော့မလို့ပါဘူးကွာငါတို့အမှုတော်ဆောင်ကမဟုတ်တာအေးအဲ့လိုလူနဲ့မပေါင်းနဲ့နားလည်းလားမသိဘူးနော်အာကျွန်တော်ပြောတာနားလည်းမသိဘူးတင်းဝိညာဉ်ရေးဆွဲချလူတင်းဝိညာဉ်ရောက်မကြည့်တွားစေလို့အချိန်မပေးနဲ့မပေါင်းပါနဲ့မိတ်ဆွေမဖွဲ့နဲ့ကျမတော့အဲ့လိုမျိုးပဲမာနကြီးတယ်ကျမကကျမဝိညာဉ်ရမကြီးထွားစေလို့ကျမမပေါင်းကျမဝိညာဉ်ရကြီးထွားစေမဲ့သူဝိညာဉ်ရကိုကောင်းကြီးဖြစ်စေမဲ့လို့ပဲကျမပေါင်းတယ်ဘာဖြစ်လို့လဲကျမကဝိညာဉ်ရကြီးထွားခြင်းလဲဟာလေလုယာကျမပို့တမ်းပါခြင်းလဲပို့ပြီးကောင်းတဲ့သူဖြစ်ခြင်းဒါကြောင့်ကျမအပေးခြင်းလဲ be a good conscience အော်တပါစိတ်ကြီးရဲ့သူဖြစ်ပါစေရှုပ်ထွေးရဲ့လူနဲ့မပေါင်းပါနဲ့ဒါမဲ့တချို့ကရှုပ်ထွေးနေတချို့ကလေအမြဲတမ်းသူတို့အုံတော့ရှုပ်ထွေးနေအမြဲတမ်းတန်တရားတွေအများနဲ့ဟဲ့ဒီဆရာမငါတို့ကောင်းဖို့ပြောလားမသိဘူးငါတို့ပဲခိုင်းနေတာပဲငါတို့ပဲလှုပ်ခိုင်းနေတူကတော့ဘာမှမလုပ်အဲ့လိုမျိုးကိုယ်ခေါင်းဆောင်မကောင်းကြောင်းပြောတယ်လို့အပေါင်းမလုပ်နဲ့အတင်းတော့မကောင်းကြောင်းပြောတယ်လို့အပေါင်းမလုပ်နဲ့ပတ်စံခဏကချီးရလို့အပေါင်းမလုပ်နဲ့တဘောပေါလားမသိဘူးနော်ယုံကြည်ခြင်းမရှိတဲ့လူနဲ့မပေါင်းနဲ့မေးဆိုအဲ့ဒါလေတင့်ဘဝကိုဆွဲချနေတဲ့ယင်းနဲ့အရာတွေဖြစ်ဒီအရာတွေကိုသင်ရှောင်ရမယ်။ဘာဖြစ်လို့လဲ?တင်ကဝိညာဉ်ရမှာဦးစားပေးနေ။တင်ဝိညာဉ်ရကိုဂရုစိုက်ဖို့လိုတယ်။ Hallelujah. Amen. ဒါကြမှာရှင်ညကိုမောင်မလေးအပိပြစေ။ Be a good consonance. ယင်းနဲ့တင်ဟာအော်တပါစိတ်ကြီးတဲ့သူဖြစ်ပါစေ။ကောင်းတဲ့သူဖြစ်ပါစေ။ Hallelujah. Amen. ကျွန်တော်ဝိညာဉ်ရတဖြည်းဖြည်းကြီးလာတာအလကားကြီးလာတာမဟုတ်ဘူး။ကျွန်မကိုယ်တိုင်လူရွေးပေးပေါင်းတယ်။အပိချင်တယ်။တင်ဝိညာဉ်ရကိုဂရုစိုက်တယ်ဆိုရင်ကိုယ်နဲ့မဆိုင်တဲ့နေရာမှာအချိန်မပေးပါနဲ့။ဘာပါလားကိုလေးမဆိုင်တဲ့နေရာမှာအချိန်မပေးပါနဲ့မွေးညင်ရကြီးထွားဖို့ကဒီနေ့စားတဲ့အစာအရင်ရေးကြီးတယ်တဘောပါလားမသိဘူးနော်တင်အရွယ်ရောက်နေပြီဆိုတင်ကလေးလိုမျိုးနို့တောက်နေမှာမဟုတ်တော့တင်အရွယ်ရောက်ပြီဆိုကလေးလိုမျိုးနော်ခမင်းချိတ်တို့နော်နို့မုတ်တို့တင်စားတော့မှာမဟုတ်တူငယ်ရောက်ပြီဆိုတင်ကိုတင်ချက်ကားစားမယ်ငါးစားမယ်ဟာလေလုယာမယ်တင်အစာအာဟာရရှိတာတင်စားတော့မှာအဲ့လိုပဲကျမတို့ကသူငယ်အရွယ်ရောက်တဲ့သူကလေဟိုဟာလဲပါဒီဟာလဲပါဟိုရိုးရိုးဒီရိုးရိုးဟိုတယောက်ခေါ်နေလိုက်တော့ဒီတယောက်ခေါ်နေလိုက်တော့ရိုးရိုးနော်နော်မနေပါနဲ့ယနေ့တင့်တတာဒီမှာ be a good consonance or တပါစိတ်ကြည့်ဖို့ဝိညာဉ်ရကြီးထွားဖို့ဆိုတာတင်ဟာတည်တန့်ဆိုတာတင်နေထိုင်ဖို့လိုတယ် hallelujah amen တည်ကြည်ဆိုတာတင်နေထိုင်ဖို့လိုတယ်ကျမတတာထဲမှာအဲ့လိုပဲယနေ့ဖခင်နဲ့ပတ်သက်ပြီးစိတ်မပါတဲ့သူဖခင်နဲ့ပတ်သက်ပြီးအချိန်မပေးရလို့ကျမမပေါင်းမပေါအောင်အချိန်မပေးဘာဖြစ်လို့လဲကျမအဲ့လိုမျိုးလူနဲ့ကျမအချိန်ပေးကျမကိုယ်တိုင်ဝိညာဉ်ကြဆင်းသွားမှာဖြစ်တယ်တချို့တွေကလေဟာအဲ့တော့ကျမတို့မှုတော်ဆောင်တဲ့အချိန်မှာဟာတဲ့သူများတွေကပတ်စံအများကြီးရှာနေချိန်မှာနင်တို့ကမှုတော်ဆောင်နေရနော်ဟုတ်ကောဟုတ်ရဲ့လားနင်တို့ကမှုတော်ဆောင်နေဆိုမရေရဘူးပတ်စံလည်းရှိတာမဟုတ်ဘူးလားအနော်အခုကာလမှာနော်ဘာမဆိုဈေးကြီးနေတာဟုတ်လားနော်ပတ်စံရှာရမယ်နော်နော်ကိုယ့်ရဲ့နော် physical တော့ဦးစားပေးရမယ်ကျမပြောတယ်နော်ကျမတို့ကဝိညာဉ်ရဦးစားပေးတာဟာလေလုယာအာမင်ဝိညာဉ်ရဦးစားပေးတာဝိညာဉ်ရကောင်းခြင်းရအကုန်ကောင်းခြင်းရလာမှာယေတူတော့မစင်စားပါယေရှိအတွက်စင်စားပါဟာလေလုယာအာမင်ယေတူတော့မစင်စားယေရှိအတွက်စင်စားပါအာမင်လူတော်များကခဏတာအစဉ်ပြေဖို့ပဲဦးစားပေးတယ်ခဏတာအစဉ်ပြေဖို့ပဲဦးစားပေးရလို့အခုချိန်မှာကြည့်ကြည့်လိုက်ပါလာမယ့်9နှစ်လောက်မှာပြန်ရှင်ကြည့်လိုက်နော်ကွာကိုကွာသွားလိုက်မယ်လာမယ့်9နှစ်လောက်ပြန်ရှင်ကြည့်လိုက်ကွာကိုကွာသွားလိုက်မယ်ကိုယ်ပြောပါငါနောက်ထပ်9နှစ်ဆိုငါအောင်မြင်မယ်Hallelujah amen တင်ဝိညာဉ်ရကိုဂရုစိုက်တယ်ဆိုရင်ကျမအားပေးပါစေတင်မနေ့ရက်နဲ့ဒီနေ့တောင်ကွာလိုက်မယ်ဒီနေ့နဲ့နှစ်ဖြန်တောင်ကွာချလာလိုက်မယ် Hallelujah amen ဒါကြောင့်မိတ်ဆွေတင်ကွာချတဲ့သူဌာနတဲ့သူဖြစ်ချင်ဆိုနေ့တိုင်းမှာတင်ပါလို့မယ်ဝိညာဉ်ရကိုဦးစားပေးရမယ်ယင်းနေ့တင်မကောင်းတဲ့သူနဲ့အပေါင်းဖော်မလုပ်ပါနဲ့ယင်းနေ့ယုံကြည်ခြင်းမခိုင်မြဲတဲ့လူတွေပြောမယ်ယုံကြည်ခြင်းနဲ့တွေ့ဝေတွားတဲ့သူယုံကြည်ခြင်းနောက်ကိုမလိုက်ဘဲနဲ့နော်ဖခင်နဲ့ပတ်သက်ပြီးဂုံပြူတာဖခင်နဲ့ပတ်သက်ဦးစားပေးတာမရှိတဲ့သူနဲ့မလိုက်ပါနဲ့အပေါင်းဖော်မလုပ်ပါနဲ့ကျမမာနကြီးတာတော့မဟုတ်ကျမကအဲ့လိုပဲဖခင်နဲ့ပတ်သက်ပြီးမှစိတ်အားမကြီးရလို့မတက်ကြွနေဆိုကျမတငယ်ချင်းကျမရဲ့အသွင်းစည်းထဲမှာကျမမထားအောင်ဘာကြောင့်လဲ
ကျမဘွားကိုကောင်းကြီးဖြစ်စီမှာမဟုတ်လို့ကျမအတွင်းစီမှာကျမအချိန်အများဆုံးပေးတာဆီမဆာရာဆီယာဂျိုရှူအာဒီလူတွေကကျမရဲ့အကြီးကတွင်းစီထဲမှာထားရတယ်ဖြစ်တယ်ကျမအချိန်ပြည့်မှုတော့ဆောင်ဒါတော့ပဲကျန်တဲ့လူကပြုစုတယ်ဆွဲခေါ်ဒါပေမဲ့ကျမအချိန်လောက်မပေးဖြစ်တယ်ဘာကြောင့်လဲကျမတက်တာထက်မှပညာရှိဖို့လို့တင့်ဘွားကိုဝိညာဉ်ရဆွဲတင်တဲ့လူနဲ့အချိန်ပို့ပေးပါဟာလေလုယာအာမင်တင့်ဘွားကိုဆွဲတင်ပြီလို့ကျွန်တော်ကိုတွင်ပေးပါကျွန်တော်ကိုပြင်ပေးပါ train ပေးပါပြောပြပေးပါကျမတို့ဘက်ကနေပြောရမှာဟာလေလုယာအမေကျမတို့ဘက်ကတွန်တင်ခံရမှာအဲ့ဒါမှတာလင်ခေါင်းဆောင်တဲ့အစ်တင်ကိုဆွဲခေါ်မှာဖြစ်တယ်ဟာလေလုယာအမေဒါကြောင့်မိတ်ဆွေတင့်ရဲ့ပုံစံကိုကြည့်တင်ဘဒူနောက်လိုက်နေတယ်ဆိုတာသိတာတယ်နော်တင့်ပုံစံကြည့်ရင်တင့်လောကသားလားဖယားသားလားလောကသားတွေကြည့်လိုက်သူ့အဖြစ်တွေဝို့ပြီးမှဟုတ်လားလောကအရာတွေပဲပြောနေတာလောကသားတွေဖြစ်တယ်ဒီနေ့တင့်ရဲ့စကားတင့်ရဲ့ဝတ်တာကြည့်ရင်ยินดีติบดุเลยสอปอเลยมะเนี่ยจม่าดิมะเนี่ยก็จม่าถ่าบิทมิหินฉะบิซ้าได้คามาจม่าเสียซอเตียฮ้อฉะเป็ดหน้าถาวะบิซอจม่าก็มะเนี่ยป้ายนี่มามาตัดไหนโลเสียซอเอเมนทอริ่งมาเปียวราอะยันตะคูกะโยฮันซอราอะเดบดุเยวิญญ์ขันยาเดตูผิดเลยซอยิงเอลียาเยวิญญ์ขันยาเดตูผิดだจาเอลียาปုံซันไดเมตูอะต้อมานี่เดปยาเยซ้าเดปิยอตูวุดเดอวุซ้าอะเลบะเปิละโลกะลูริวุดเดวุดไดมะฮอบูသူစီးတဲ့ခပန်းကလည်းလောကလူတွေဝတ်တဲ့တိုင်းမဟုတ်အေလီယာဝိညာဉ်ရှေ့ကြောင့်အေလီယာဝတ်တဲ့ဝတ်လုံပုံစံအေလီယာပြောတဲ့စကားပုံစံအေလီယာလုပ်တဲ့ပုံစံပဲအကုန်ထွက်လာတာဒါကြောင့်မိတ်ဆွေတင်ဟာဖျားအတုံးဖြူခန့်ချင်တယ်ဆိုတင်ဟာဖျားပုံစံထွက်ရမယ်တင်ရောတင်စကားကယုံကြည်ခြင်းစကားတင်စကားလူတွေတိဆောက်ပေးတဲ့စကားတင်စကားလူတွေကိုတွန်တင်ပေးတဲ့စကားတင်စကားလူတွေကိုကောင်းချီးဖြစ်စေတဲ့စကားဖြစ်ရမယ်ဟာလေလုယာအာမင်အာမင်ဒီနေ့တင့်ရဲ့အသက်ရှင်ခြင်းတင့်ရဲ့အပျော်ဆုံးတင့်ရဲ့နေထိုင်ပုံကိုကြည့်တင်ဘဒူးရဲ့လွှမ်းမိုးခြင်းခံရလဲတင်ဘဒူးရဲ့ဥဆောင်မှုနောက်ကိုလိုက်နေဆိုတည်တည်လို့ရတယ်အာပတ်စံကြောင့်ပတ်စံမဲကြောင့်ပြောရင်တော့မိတ်ဆွေအဲ့လိုပြောလို့ပတ်စံကြောင့်မပြောနဲ့လို့ပြောတာမဟုတ်ပါဘူးကျွန်တော်တို့အတင်းတော်လဲပတ်စံနဲ့ပတ်သက်အရန်ပြောတဲ့လူပါငွေကြီးကြွယ်ဝဖို့အမြဲတမ်းပြောတဲ့လူပါဟာလေလုယာအမေအဲ့ကျွန်မပြောပြချင်တယ်တင်ဟာဘယားနဲ့ပတ်သက်ပြီးမှအမြဲတမ်းပြောတဲ့လူပါစီဟာလေလုယာတင်နာနေ negative ပြောတာတင်နာနေဟိုလူမကောင်းကြောင်းပြောတာလောကမကောင်းကြောင်းပြောတာတင်နာနေတော့အတင်းပြောတာအဲ့လူနဲ့စကားနားမထောင်ပါနဲ့တင်ရဲ့တတတင်မှာဖျားစကားနားထောင်ပါဟာလေလုယာအမေကျွတ်ဆိုမနဲ့ထလာပြီဆိုကျွတ်ဒီနေ့အကြောင်းမရှိဘူးဆိုဒီမနဲ့ထလာပြီဆိုကျွတ်ဆုတောင်းနေတနားကြီးဆုတောင်းနေပြီးဆုတောင်းပြရနဲ့ကျွတ်နော်နောက်ထပ်တနားကြီးတရားဟောချက်ဖွင့်ပြီးနားထောင်နေဟာနောက်ထပ်တနားကြီးကျွတ်ကျန်းစာဖတ်တယ်နောက်တနားကြီးကျွတ်ဘာလို့လဲတရားဟောချက်ပြင်တယ်ဟာနောက်တနားကြီးဆိုဖျားကြောင်းပွားပြီမနဲ့ထလာနဲ့မနဲ့၄နိုင်လောက်ကဖျားနေပဲချိန်ကုန်အဖျားကြောင့်မလဲ၃နာရီချိန်ကိုပြီးပြန်လာပြန်လာပြီးတရားဟောချက်ပြန်လာပြင်တယ်အခုလည်းတရားပြန်ဟောတယ်ကြည့်ပါတင်းရဲ့ချိန်အများဆုံးကဘယ်သူနဲ့အချိန်ပေးနေလဲဘာကိုတင်လွှမ်းမိုးခံနေလဲမိတ်ဆွေကျမအားပေးပါစီဒါမင်းတင်းဝိညာဉ်ရကြီးထွားစေတဲ့အရာနဲ့ပဲဒီနေ့တင်းဟာဘဝမှာဆက်တင်ထားပါဟာလေလုယာမင်းအဲကြောင့်ဒီမှာပေါလုကတိမောသေးဆိုတာနှင်းအုပ်ဖြစ်တယ်နော်လူပေါင်းသိန်းနဲ့ချီကိုဦးဆောင်နေတဲ့တိမောသေးကိုတေချာမှာယုံကြည်ခြင်းတင်းမောမပြတ်ဖို့ရန်အတွက်ဂရုစိုက်ပါမိတ်ဆွေလူတွေတော်တော်များကလမ်းတော်မှာချန်နေတယ်။ကြံခဲ့တဲ့လမ်းတော်မှာလက်လျှော့သွားတဲ့လူရှိတယ်။ဒါကြောင့်မိတ်ဆွေတင့်ဘုရားတခင်လက်မလျှော့ဘူး။ဟာလေလုယာမင်းတင့်ဘက်ကနေလက်မလျှော့ဘူး။ပြောကြအောင်ဘုရားတခင်ငါ့ကိုလက်မလျှော့ဘူး။ဟာလေလုယာပြောကြအောင်ကိုယ့်ဘက်ကနေပြငါလည်းဖျောက်ဘတော်မှလက်မလျှော့ဘူး။ဟာလေလုယာမင်းဒါကြောင့်မိတ်ဆွေတင့်ဘုရားနဲ့နောက်လိုက်ခြင်းကိုလက်မလျှော့ပါနဲ့။ဟာလေလုယာမင်းဘုရားကိုနော်နေရာပေးခြင်းဖျားနဲ့ပတ်သက်ပြီးဦးစားပေးခြင်းတခါကကျမတို့အတွေးထဲမှာလေလာပြောရနော်ဟာဒီတလာတော့ဆေးဖို့လို့မထည့်ပါနဲ့အရင်ခက်ခဲနေတယ်ဟလားအာဒီတလာတော့မိသားစုတွေကဒုက္ခရောက်နေတယ်ဆေးဖို့တဖို့မထည့်ပါနဲ့ကျမတို့စာတန်ကလာလာမပြောဘူးလားပြောတယ်အဲ့တော့သွားနားမယောင်နဲ့ကျမကိုယ်တိုင်လည်းလိုပဲစာတန်ကလာလာပြောတယ်ကျမဆေးဖို့နှစ်ဖို့သုံးဖို့ထည့်တယ်ဆိုတော့ဟုတ်လားဟာနေအများကြီးထည့်ပြီပဲဒီတလာတော့မထည့်နဲ့ကျမပြောအဲ့လိုမျိုးစာတန်လာပြောရွေ့ပြို့ပို့ထည့်ပေးတာနော်စာတန်ကိုနော်စာတန်ကိုနော်နင်ပြောတဲ့စကားကနားထောင်မှာမဟုတ်ငါဇာတိစကားနားထောင်တယ်လို့မဟုတ်ငါဖျားစကားနားထောင်တယ်လို့ဖြစ်တယ်ဟာလေလုယာပို့ပေးပြတာနော်အဲ့လိုစာတန်ကပြောပြီဆိုပို့ပေးပြတာနော်ပြောချင်တဲ့တဘောကကျမတို့တတတဲ့မှာတင့်ယုံကြည်ခြင်းမယိုင်လဲတော့မှနဲ့တင့်ရဲ့ငွေကြီးထဲ့တဲ့ရာတင့်ငွေကြီးပါဝင်တဲ့ရာတင့်ရဲ့ဆဆဆောင်ခြင်းနဲ့တင့်ရဲ့ဆုတောင်းခြင်းနဲ့မယိုင်လဲတော့ဖွင့်နဲ့တင့်အော်တပါစိတ်ကြည်ပါစေဟာလေလုယာတင့်အော်တပါစိတ်ကိုတင်ကိုယ်တိုင်ကကင်တွယ်ရမှာself control ရှိရပြောကြောင်ငါ self control ရှိတယ်ငါကကထိန်းချုပ်နိုင်တဲ့သူဖြစ်တယ်ဟာလေလုယာငါဝိညာဉ်ကြီးရောငါတာဝန်ရှိတဲ့သူဖြစ်တယ်ဟာလေလုယာအမေယနေ့မိတ်ဆွေကျွန်တော်ကကိုယ်ဝိညာဉ်ကြီးရောကိုတာဝန်ယူရတဲ့သူပဲဖြစ်တယ်ဟာလေလုယာအမေဒါကြောင့်မို့ယနေ့နံပါတ်၃ဝက်ချက်နေကတင်းအတ္တတဲမှာ a good consonant ယနေ့တင်းအတ္တတဲမှာ consonant or တပါစိတ်ကြီးရမယ်ပြောမိတ်ဆွေ sensitive ဖြစ်ရမယ် sensitive ဖြစ်ရမယ် sensitive ဆိုတာကျွန်တော်က
တတိထားနေတူဖြစ်ရမှာအများတန်းတတိအများတန်းရှိနေတူဖြစ်ရမှာမိတ်ဆွေတခိုးဆိုတော့ကလေတင်ချေလို့တိတ်ချကြည့်နေတဲ့နေရာမှာပစ္စည်းလာမခိုးတော့တင်မရှိတဲ့ချိန်ပဲခိုးတာတင်တတိမထားမိတဲ့ချိန်ပဲခိုးတာဟုတ်လားတခါခါတဲ့အတွေးခေါ်တဲ့မိတ်ဆွေဆရာတယောက်ပြောတာကျမရဲ့မျိုးယုံကြည်သူဆိုစိတ်လွတ်ကိုလို့အသက်ရှင်ရမှာမဟုတ်ယုံကြည်သူဆိုတမန်တတိနဲ့အသက်ရှင်ရမှာဟာလေလုယာအာမင်ပြောကြအောင်ယုံကြည်သူဆိုတာစိတ်လွတ်ကိုလို့အသက်မရှင်ရဘူးယုံကြည်သူဆိုတာတမန်တတိရှိအသက်ရှင်ရမှာဟာလေလုယာတဲ့ရဲ့ဝိညာဉ်ရတမန်တတိရှိရမှာတဲ့အသက်ရှင်ခြင်းတမာတတိရှိရမယ်။တည့်ရပြောဆိုခြင်းတမာတတိရှိရမယ်။တည့်ရဖျားနဲ့နေစဉ်အချိန်ယူခြင်းတမာတတိရှိရမယ်။ဟာလေလုယာမယ်။ဒါကြောင့်မယုံကြည်သူဆိုတာစိတ်လွတ်ကိုလို့အသက်ရှင်ရမှာမဟုတ်။ယုံကြည်သူဆိုတာအမြဲတမ်းတမာတတိနဲ့အသက်ရှင်ရမယ်။ဟာလေလုယာမယ်။ပေါ့ပေါ့ပြက်ပြက်ဘဝကိုအသက်မရှင်ပါနဲ့။နေ့တိုင်းမှာကျမတို့ရည်ရွယ်ချက်ရှိအသက်ရှင်ရမယ်။ဟာလေလုဘာကြောင့်လဲသင်ဟာအောင်မြင်တဲ့သူဖြစ်နေလို့ဖြစ်တယ်။အောင်မြင်တဲ့လူဆိုပိုကယူဆိုင်ရတယ်။အာမင်။အောင်မြင်တဲ့လူဆိုပိုကယူဆိုင်ရတယ်။ฮาเลลูยาကိုကိုအောင်မြင်တဲ့လူတွေฮาเลลูยาကိုကိုအောင်မြင်တယ်လို့ပြောတဲ့သူတွေပိုဂယုဆိုင်ပဲတက်ရှင်ရအောင်ฮาเลลูยาအမေဒါကြောင့်ကျမတို့ကဝိညာဉ်ရေးရမှာကျမတို့ sensitive ဖြစ်ဖို့လိုတယ်ဒီလူဟာငါ့ကိုဝိညာဉ်ရမှာဆွဲချနေဒီလူဟာငါ့ဝိညာဉ်ရကိုဆွဲမကောင်းတဲ့နေရာကိုခေါ်သွားနေတာငါ့ဝိညာဉ်ရကိုဖျက်ဆီးအောင်လုပ်တဲ့လူဟာတိပြီးမှကျမတို့ကပညာရှိရှိနဲ့ယနေ့ရွေးချယ်ပေါင်းနေမှုလိုတယ်ฮาเลลูยาနောက်တစ်ခုနံပါတ်လေးချက်ကနော်ကျမချမ်းစာမဖတ်တော့ဘူးအချိန်ရန်တွားနေဆိုနံပါတ်၄ချက်ကတင်ဟာယနေ့ having a regular fellowship ပြောမယ်ဆိုယနေ့နံပါတ်၄ချက်ကတင်ဟာအမြဲတမ်းမိတ္တဟာဖွဲ့တဲ့အစီအစဉ်မှာရှိရမယ်မိတ်ဆွေတင်ဖျားချောင်းမတက်ဆုတောင်းမတက် home set မတက်ပဲတင်ဝိညာဉ်အရန်ကြီးထွားနေဆိုဖြစ်ကုန်မဖြစ်နိုင်ဒီနေ့ဆရာမစာပြောတာပဲပြန်ပြောပြမယ်ဖျားချောင်းလဲမလားဆုလဲမလားတောင်းဆုတောင်းစီစဉ်အောင်မလားတဲ့ तू ကဆုတောင်းကအရန်ကြီးတယ်ဆိုတာဖြစ်နိုင်လားဖြစ်နိုင်ဘူးရိုးရိုးလေးပဲစဉ်းစားဒါမစဉ်းစားနဲ့เนาะအခုချိန်မှာတိတ်ပန်ကြောင်းလည်းမပြောเนาะတော့တိတ်ပန်ကြောင်းလည်းမပြော physics ကြောင်းလည်းမပြော chemistry ကြောင်းလည်းမပြောရိုးရိုးလေးစဉ်းစားကြည့်စုတောင်းစီစဉ်နေမှာဇုံဖွင့်ပြီးမှစုမတောင်းဟလာအတင်းတော်ရဲ့စုတောင်းမှာတောင်မှတက်တက်ကြွမစုတောင်းတဲ့လူကစုတောင်းတူကြောင်ဖြစ်နိုင်လား no no way မဖြစ်နိုင်ဘူးဒါကြောင့်ကျွန်မအားပေးပြစေ having a regular fellowshipနံပါတ်၄ချက်နေတဲ့တင်ဝိညာဉ်ကြီးထွားခြင်းလေဆိုတင်ဟာယုံကြည်သူမိသားစုအတိုင်းဝိုင်းနဲ့အမြဲတမ်းတပူးတွဲတွဲတွဲရှိရမယ်။ဟာလေလုယာစုတောင်းတဲ့ချိန်မှာတင်အမြဲတမ်းပေါ်နေရမယ်။ဒီနေ့တင် chance ဒီ service season မှာတင်အမြဲတမ်းရှိနေရမယ်။ကင်မရာဖွင့်ပြီးပါဝင်ရမယ်။ဟာလေလုယာအမေဒီနေ့ဖျားချောင်းဆိုတင်အမြဲတမ်းအရှိဆုံးကနေတက်ကြွနေရမယ်။ဟာလေလုယာတင်အမြဲတမ်းရှိနေဖို့လိုတယ်။ယုံကြည်သူမိသားအမြဲတမ်းဖွင့်နေဖို့လို။အဲ့ဒါကတလည်းတင်ဝိညာဉ်ကိုတဖြည်းဖြည်းတိုးတက်စေမှာဖြစ်တယ်။Hallelujah. Amen. ဒီကျွန်မတက်တာထဲမှာလည်းအဲ့လိုပဲဖခင်เจ้าနဲ့ဝေးပြီးမှတရက်နှစ်ရက်နေနေအတွေးခေါ်တော်ပြောင်းတယ်မိတ်ဆွေတင်သိလားတပတ်လောက်လေတင်ဖခင်เจ้าမတက်နှစ်ပတ်လောက်တင်ဖခင်เจ้าမတက်တလလောက်တင်ဖခင်เจ้าမတက်ပဲနေကြည့်လိုက်ဝိညာဉ်ရအယံကိုကြာလာတာနော်ကိုကိုကိုတတိထားချက်အယံကိုကြာလာတင်ကိုတင်အယံတတ်မာတယ်ဆိုရင်တော့မှတင်လုံးဝမလုံးလားအဲ့ကျမတို့ဘာလို့ရမလဲဖခင်တခင်ရဲ့ connection ထဲမှာကျမအမြဲနေဖို့လို့ကျမတို့ရဲ့ဖခင်တခင်ရဲ့ environment ဖခင်တခင်ရဲ့ဝိညာဉ်ရေးရာမှာကျမတို့ဝိညာဉ်ရေးရာ connection နဲ့နေဖို့လို့ဖခင်အတိုင်းအဝိုင်းထဲမှာနေဖို့လို့မိတ်ဆွေကျမတို့လေတုကအရင်ရေးကြည့်ရယ်အာမလေးရှားရောက်မလေးရှားပုံစံဖြစ်သွားတယ်နော်မြန်မာပြည်ရောက်မြန်မာပြည်ပုံစံဖြစ်သွားတယ်မိတ်ဆွေဘာဖြစ်လို့လဲသိလားအဲ့ဒီပတ်ဝန်းကျင်ကြောင့်ဟုတ်တယ်မလားအဲ့ပတ်ဝန်းကျင်ကြောင့်အဲ့ပတ်ဝန်းကျင်ရဲ့လွတ်မိုးခြင်းကိုအနည်းနဲ့အများခံကိုခံရတယ်ဟုတ်တယ်နော်အာကျမတို့မြန်မာပြည်မှာနေတယ်ဆိုဖုံရက်ကတ်လို့ဆိုဖက်နဲ့တယ်ဆိုကျမတို့အဖြူမစည်းဘူးအမဲတို့ဘာတို့တည်းမလားအဲ့လိုမျိုးစီးတာဘာကြောင့်လဲအဲ့ပတ်ဝန်းကျင်ကြောင့်မလေးရှားမှာဆိုကျမတို့ဖက်နဲ့ဆိုအဖြူပဲစီးတာဘိုးဖက်နဲ့ဖြူလေးတန်တန်လေးစီးတာမလေးရှားမှာဖုံကမရှိတာဟုတ်စကြည့်အဲ့ဒီနယ်ပယ်ကြောင့်နော်အခုအမျိုးပြောလို့မြန်မာနိုင်ငံနဲ့မလေးရှားနိုင်ငံကိုရှင်တွဲပြီးမှဟိုကိုယ်နိုင်ငံမကောင်းကြောင်ပြောနေတာမဟုတ်ပါဘူးအဲ့ပြောလို့ပြောချင်တယ်အဲ့ဒီအတိုင်းဝိုင်းကြောင့်ဖြစ်တယ်ဒီ UMC ထွက်ဆိုအလောတက်ကြွတယ်တောက်လောင်းတယ်အင်္ဂလိပ်လုပ်တယ်အင်္ဂလိပ်ပွဲအမြဲတမ်းရှိတယ်ဟာလေလုယာအင်္ဂလိပ်ထွက်တယ်ဒါကျမတို့ရဲ့ DNA ဖြစ်တယ်ဒါကျမတို့ရဲ့အသက်ရှင်ပုံစံဖြစ်တယ်အဲ့ဒါကျမအပေးချင်တယ်တင်းတက်တာထဲမှာလဲနံပါတ်၄ချက် having a regular fellowship ဖခင်နဲ့မိတ္တာပွဲယုံကြည်သူအတိုင်းဝိုင်းထဲမှာတင်းနေထိုင်ဖို့လိုအပ်တယ်ဟာလေလုယာအမေတက်ကြွဆိုတာနေထိုင်ဖို့လိုအပ်တယ်အာသူများပေးငါလည်းပေးပဲအာသူများပေးငါမပေးမလို့သူများလည်းပေးငါပို့ပေးမယ်Hallelujah. အတူများတော့မှချီးမွမ်းတက်ကြွငါလည်းချီးမွမ်းတက်ကြွမယ်။ Hallelujah. အတူများတော့ကြွိုက်တိုင်းနေငါလည်းကြွိုက်တိုင်းယူမယ်။ Hallelujah. အတူများတော့ဖရာအတွက်စေခံငါလည်းစေခံမယ်။ကျွန်တော်အဲ့လိုဖြစ်ရမယ်။
ဟာမယ်ဒီနေ့ကျမတို့အဲ့လိုမဟုတ်ဘဲနဲ့ကျမတို့တတ်တတ်တယောက်တည်းတီတီတက်အဲ့လိုမျိုးသွားနေတယ်ဆိုမိတ်ဆွေတင်ဝင်းကြီးရပါကြဆက်လာဆံမစာကလည်းအမြင်နဲ့အဲ့လိုပြောတယ်ဘာပြောလဲဆိုတယောက်တည်းမုတ်ပစားမဲ့စာတဲ့ကိုယုံကြည်သူမိသားစုတယောက်နဲ့ကိုခေါ်သွားပြီးစာတဲ့မိတ္တဟာဖွဲ့ပြီးစာတဲ့အရင်ကဆိုနားမလဲဟာတငယ်ချင်းခေါ်စားတငယ်ချင်းတို့လည်းကျူးရတယ်ဆိုပဆက်ကုန်တယ်နော်နော်ကျမတို့လည်းတွေးရလေနော်ဟာတည့်ရမလားတယောက်ခေါ်သွားတယောက်စာကိုကျူးရကျမခေါင်းဆောင်ဆိုပိုးဆိုတည်းကိုမရှိလည်းမကောင်းနော်တခါဆိုကျမစဉ်းစားဟာပဆက်မရှိပါဘူးဆိုနေမှနော်ဆရာမအဲ့လိုအမြဲတမ်းပြောငါတို့လူတွေခေါ်သွားပြီးတဆားလို့ပြောစာနားမလဲဟုတ်တယ်လေခေါ်တော့ကိုကကျွေးရတယ်တုံးယောက်စာဆိုတခါတဲ့နော်ပို့ကုန်တာပေါ့တယောက်စာဆိုတယောက်50ဆိုအကင်စားတယောက်ဆို50ဒါပေမဲ့တုံးယောက်တော့ခေါ်သွားဆိုနေရာတော့ပြုတ်ပြီလေနော်အဲဆိုတော့ခေါ်သွားစားချင်ဘူးနော်အဲ့လိုမျိုးပြောမယ်ဆိုရင်ဘယ်လိုမျိုးတကူကောင်းစံတာပေါ့နော်အကျင့်မကောင်းဒါပေမဲ့ဆရာမပြောတယ်မဟုတ်ဘူးမိတ်တာဖွဲ့ရမယ်အဲ့လူတွေနဲ့မုတ်တဆားခေါ်စားရင်းနဲ့အမှအင်္ဂလိပ်ပြောရမယ်မုတ်တခေါ်စားရင်းနဲ့အမှပဲယုံကြည်သူယုံကြည်ချင်းကိုတိဆောက်ပေးရမယ်အဲ့မုတ်တခေါ်စားရင်းနဲ့ယုံကြည်ခြင်းတိုးမြအောင်စကားပြောရမယ်။အဲ့နိုင်ဝက်လောက်သူ့ကိုမုတ်ချွေးပြောတဲ့အခါမှာလဲအတင်းတော့ယူပါအောင်အကြောင်းပြောရမယ်။ဖခင်တခင်အလိုတော်ကိုပြောရမယ်။ Come on hallelujah amen အားလုံးလုပ်ရမယ်။ဒါကြောင့်ကျမလေလူတွေနဲ့စကားပြောတယ်ကျမအေးမရဖတ်မရတော့ဟိုအကြောင်းဒီအကြောင်းရှောက်မပြော။လူတွေမုတ်တခေါ်စားပြီးရင်ဘာပြောလဲတန်အောင် hallelujah အတင်းတော့အကောင်းအကြောင်းပြောရမယ်။အတင်းတော့မှဘာတွေလုပ်တော့မယ်အကြောင်းပြောရမယ်။ဖခင်နဲ့ပတ်သက်ပြီးဘာတွေကိုလုပ်ရမယ်ကျွန်တော်ပြောရမယ်။ hallelujah နော်ကျမတို့ယူပါယုံအကြောင်းကို sharing လုပ်ရမယ် hallelujah ခေါင်းဆောင်တွေယူပါအောင်အကြောင်းကို share ရမယ်ဖခင်တကယ်နိုင်ငံတော်အကြောင်းကိုပြောရမယ်တင်ချားစာဖတ်နေပြီလားစုမေးရမယ်စုတောင်းလားမေးရမယ် hallelujah မယ်မိတ်ဆွေကျမအပေးချင်တယ်အဖွဲနဲ့လှုပ်လှုပ်တက်ဖို့လေအဆင်မဆာကလည်းအပြင်သွားရင်လည်းအမြဲအဖွဲခေါ်သွားတယ်အာငါတို့ဒီတလမှာတောင်းတက်မယ်လို့ပြောရင်တယောက်တည်းမဟုတ်အဖွဲကခေါ်တက်တာနော်ဆင်မဆာကဘာဖြစ်လဲကျမတို့ယေရှုကလည်းလိုပဲ तू သိ तू သက်စုတောင်းတဲ့အချိန်မှာတောင်မှတပည့်တော်တွေခေါ်တော့တပည့်တော်အိမ်ငိုင်းလို့ဟုတ်လားတပည့်တော်အိမ်ငိုင်းလို့ဒီယေရှုကအစကသူတယောက်တည်းတောင်းပေါ်တတ်တာဒါပေမဲ့နောက်ဒုတိယအချိန်မှာသူနဲ့သူ့ရဲ့မိသားစုကိုခေါ်တတ်တယ်ဒါကြောင့်ကျွန်တော်အားပေးချင်တယ်ဒီ Zoom မှာတတ်တာတင်တယောက်တည်းမတတ်ပါနဲ့တင်မိသားစုခေါ်တတ်ပါအာလလူးယာအာမင်မဖို့ပေးမယ်လို့ပါလို့ခေါ်တတ်အာလလူးယာပြောင်းလဲတွားရင်တင်ပြန်ကောင်းကြီးရလိမ့်မယ်အာလလူးယာအာမင်ဒီနေ့ဒီမှာပါဝင်ဒီမှာအခုပါဝင်လာမသိအရင်ကတော့တင်မှာဒေါက်တာဆန်အောင်ရဲ့သူဆိုရင်သူ့မိန်းမကို new level တက်ပါတဲ့တန်ငါနေ့ဖုန်းဝယ်ပေးမယ်တဲ့သူမိန်းမလည်းเออตะเกวยไปมาล่ะตะเกวยไปตัดมาเลยเนาะอ่ะเนี่ยเองาวยไปเหมือนเนาะเสียด็อกเตอร์ก็ด็อกเตอร์ก็ตู้โตตู้แม่มาตัดผู้เปียวตินันตัดผู้ตวยแกก็ตัวตินันตัดฉินโนโมฟ้องโลฉินโนจี้สุรอเวตู้ฟ้องโลฉินโนตัดฉินฟ้องโลฉินโนตินันตัดแค่ไปแม้อะกูรอเนาะฮินดรามาตาวนคันเนี่ยเสียมาอะเพ่นเนี่ยเสียมาเมรี่ซะอะมาจี้ๆล่ะจมารุเยเนาะฮินดราตาวนคันเนาะเสียมาเมรี่ซะตะเกไฟร์อะกูซอเนาะตู้ยอกจาก็เนาะพยาบงมาเนาะซี้ยงเนาะควยเสกทุกุเสียวงအမျိုးသမီးကဟင်္ဒရာမှာတခါတဲ့နော်အခုအတင်းတော်ရလဲအောင်မင်းဆိုအကြီးအကျယ်လုံနေတာဟာကျမတော်မထင်ဘူးသူအဲ့လောက်ပြောင်းလဲမယ်ကျမလည်းမသိဘူးဒါပေမဲ့သူအမျိုးသားပြောပြတယ်ဆရာကပြောပြနော်ကျမဟင်္ဒရာသွားဟင်းဘလဖြတ်ဘလဲဖြတ်ဖျားပုံးကအမှတွားတဲ့အခါမှာဆရာပြောတယ်ဆရာမတင်တန်းတက်တော့တဲ့ကျမမိမအလုံးဝပြောင်းလဲဖရားအတွက်ယူတော်တော်တာအခုဆိုအတင်းတော်ပဲရလဲလုံနေအခုဆို branch တစ်ခုပြီးတစ်ခုကိုလုံနေတော့တာဖြစ်တယ်ကြည့်ပါအားပေးပြစီတင်ပြောက်တဲ့မတက်နဲ့တင်မိသားစုခေါ်တတ်ပါအမြဲတမ်းမှလည်းဒီဇိုင်းပဲမွေးထုတ်ပါဒီဇိုင်းပဲမွေးပါဒီဇိုင်းပဲဆိုပါလေမိတ်ဆွေတင်ဝိညာဉ်ရကြီးထွားမတော်ဆိုတင်ဘဒူကိုပြုစုနေတဲ့အရေးကြီးတယ်တင်နောက်လူကိုပြုစုခြင်းကတင်ဝိညာဉ်မှာကြီးထွားလာလို့ဖြစ်တယ်မိတ်ဆွေတိလာကြီးထွားတဲ့သူကပဲနောက်လူကိုတာဝန်ယူတာတော်ပါလားမသိနော်ကလေးတွေကလေကလေးအချင်းချင်းအရင်ကယူဆိုင်တယ်ဆိုတာမရှိဘူးနော်တာဝန်ယူတယ်ဆိုတာမရှိဘူးမိဘတွေကပဲကလေးကိုတာဝန်ယူတာဟုတ်တယ်မလားဟုတ်တယ်နော်ညီကောင်မောင်မတွေအထဲမှာတော့မှဝိညာဉ်ရကြီးထွားတဲ့သူတော်ဝင်ယူတဲ့သူကပဲပို့ပြီးမှဝိညာဉ်မှကြီးသွားတယ်။အဲဒါကျမအားပေးပြစီ။ဇုံတန်တယောက်တည်းမတက်နဲ့။နောက်လူခေါ်တက်ပါ။နောက်တယောက်ကိုမွေးပါ။နှစ်တိုင်းမှလတိုင်းမှကျမတို့ရည်ရွယ်ချက်ရှိဒီဇိုင်းပဲမွေးရမယ်။အဲဒါကျမအားပေးချင်တယ်။ကိုနဲ့လာထိတွေ့တဲ့လူတယောက်တိုင်းကိုလေဖျားမီကူးဆက်ပါစေ။ဟာလေလုယာဖျားမီကူးဆက်ပါစေ။ကျမဆိုအခုဩစတြေးလျလူထားချက်လို့ US ကိုထားချက်လို့တဲ့မြန်မာပြည်ကိုထားချက်လို့တဲ့အာဒီမှာမတ်တနာဆိုတကယ် fire နော်မတ်တနာဆိုသူပဲတတာမို့သူမိသားဆိုအကုန်တက်ပဲ။နော်အခုဆိုအမျိုးသားတော်မှနှစ်ချင်းခံပြီးသွားပြီဟာလေလုယာအမေမယုံကြည်သူပြောင်းလဲသွားပြီဟာလေလုယာအမေနောက်ဆိုပို့ပြီးမှပြောင်းလဲဖို့ပဲကြံတော့တယ်ဟာလေလုယာအမေဒါကြောင့်ကျွန်မအပေးချင်တယ်တင်တယောက်တည်းမနေပါနဲ့အမြဲတမ်းနောက်လူကိုမွေးထုတ်ပါတစိုက်ပဲမွေးထုတ်ပါနောက်ဆိုပြောပြစေချင်ဒီ group မှာဟာဆရာမကျွန်တော် zoom ခေါ်ထားတာ9ယောက်ရှိကျွန်တော်9ယောက်ကိုပြုစုနေတယ်ကျွန်တော်9ယောက်အတွက်တာဝန်ယူနေကျွန်တော်2ယောက်ကိုတေချာပြုစုနေ2ယောက်ကမိတ်ဆွေကျွန်မအပေးချင်တယ်တင်ခေါ်လာတဲ့သူကလေပေးသူဖြစ်လာနိုင်တယ်တင်ခေါ်တဲ့လူကပြောမယ်ဆိုရင်တကယ်ဖျားကြီးအတုံးပြည့်ရဲပိုးလို့လည်းဖြစ်လာနိုင်တယ်ဒါကြောင့်မို့တ
တင့်ကိုတင်အထင်မသေးနဲ့ခေါ်ပါပြောပါအာဒီမှာဆရာအေးပဲကင်မရာဖွင့်လားမဖွင့်လားတော့မသိဘူးเนาะဆရာအေးပဲအာเนาะဆရာအေးပဲဆိုလို့ပဲကျွန်တော်ခုမဆက်ပြီးတရားတော်ဟောတဲ့အခါမှာကျွန်မအောက်မှာခေါင်းဆောင်တယောက်ဖြစ်နေရှိတယ်အဲ့ဆရာခေါင်းဆရာရဲ့အောက်ကပါဆရာအေးပဲဆိုတော့เนาะပြောမယ်ဆိုဆရာအေးပဲကိုယ်တိုင်လည်းအဲ့လိုပဲအာเนาะသူကိုယ်တိုင်လည်းနော်မလေးရှားမှာမူးပြီးမှနေတာနော်သူကမလိမ္မာတဲ့သူအရင်ဆိုးရလို့ပဲဒါပေမဲ့ home stay မှာကျွန်တော်တရားပေါ်ဟောတယ်ကျွန်တော်ပြောင်းလဲပြအခုဆိုရင်အမှုတော်ဆောင်တော့ပြက်လာပြီဂျေးပါ hallelujah အမေတင်းတို့အောင်ဆရာပြန်လုပ်နေပြီစံစာတင်နေပြီအမှုတော်ဆောင်မှာ hallelujah နော်ပြောချင်တဲ့သဘောကပါလေကျွန်တော်တို့တတားထဲမှာနောက်လူကိုအမြဲတမ်းဆွဲခေါ်ပါပြုစုပေးပါအဲ့ဒီရာကပါလေယနေ့တင့်အဖေတင့်မိသားစုရဲ့ကောင်းကြီးရလာမယ်အာမင်တင့်တယောက်ထဲမနေပါနဲ့ခေါ်ဆုတောင်းပါနော်ကိုယ့်အိမ်မှာနေတဲ့လူကိုဖခင်နဲ့ပတ်သက်ပြီးကြီးထွားတာပေါ့ရင်အားပေးပါဆွဲခေါ်ပါသူတို့ကိုနှစ်တိတ်ပါကျွေးပါအာလေလုယာအာမင်ကျမဆိုရင်ကျမရဲ့အကအဖွဲ့ဒီပြဆက်ဖွဲ့တယ်ကျမအမြဲတမ်းကျွေးတယ်ကဲကဲကဲအကကကကတဲ့ကလေးမလေးတွေဆိုရင်တော့ဖခင်ကြောင့်မှကတယ်ဆိုဟာသူတို့စားဖို့လိုပြီဆိုရင်ကျမကျွေးတခါအိတ်ဖို့ပြန်ဖို့ကားကမရှိဘူးဆိုလားကျမအိမ်မှာလည်းအိတ်ခေါ်အိတ်ရတယ်တာဝန်ယူပေးရတယ်ဟောတာဝန်ယူပေးဘယ်သူကကိုယ်ပတ်စံပေးမှာဘယ်သူကမပေးပါဘူးဒါပေမဲ့ဖခင်ပေးမှာအာလေလုယာပြုစုပေးဖခင်ပေးမှာကောင်းကြီးစွာဖခင်စီရလာတာဖះလုံးတစ်ချက်ပဲဟာလေလုယာအမေတချို့ဟာတာဝန်ယူရတယောက်ကိုခေါ်တယောက်မွေးထုတ်လဲမလွယ်ပါဘူးเนาะတယောက်မွေးထုတ်လဲတာဝန်ယူရများတယ်မိတ်ဆွေဖះပြန်ကောင်းကြီးပေးမယ်ဟာလေလုယာအမေဒါကြောင့်ကျမအားပေးပါစေလူတွေကိုပြုစုပါ fellowship လုပ်ပါဟာလေလုယာအမေနောက်ဆုံးတစ်ချက်ပြောပြီးကျမအဆုံးသတ်ချက်နောက်ဆုံးတဲ့ထက်ကပါလဲဆိုရင်ဒီ walk in no walk in truth walking in true ပြောမယ်ဆိုရင်ဘာကွကျမအင်္ဂလိပ်စကားမပီလို့တာเนาะပြောချင်တဲ့သဘောကပါလေဆိုတမာတရားမှာရှောက်လန်းနေလို့ဖြစ်ပါစေ hallelujah အမေနံပါတ်5ချက်တမာတရားမှာရှောက်လန်းအဖက်ကကြီး6ငယ်ဆက်လေးကြည့်အောင်အင်္ဂလိပ်လို့ဆိုရင် true true ဆိုတာတမာတရားเนาะဖြောက်မှတ်ခြင်းပြောချင်တဲ့သဘောကပါလေဆိုရင်ဒီကျမတို့ကနှုတ်ကပတ်တော်အတိုင်းရှောက်လန်းနေတူဖြစ်ရမယ်တင်းရဲ့အသက်တာကိုတင်ပါနဲ့ချိန်ခွေချိန်ထိုင်ရမယ်ဆိုနှုတ်ကပတ်တော်နဲ့ချိန်တိုင်းပါ hallelujah တဲ့ဝိညာဉ်ရေးရကိုတင်ပါလို့ရမလဲဆိုရင်ချိန်ခွေနဲ့ချိန်ပါအဲ့ဒီတင့်ရဲ့ဝိညာဉ်ရေးရကိုနှုတ်ကပတ်တော်ချိန်ခွေနဲ့ချိန်ပါဘုရားတခင်ပြောတဲ့အတိုင်းကအသက်ရှင်နေဆိုရင်နှုတ်ကပတ်တော်နဲ့ချိန်ထိုးရမယ်ဟာလေလုယာအဲ့ဒါမှတာလင်တင့်ရဲ့အသက်တာမှာဝိညာဉ်ရေးရမှာကြီးထွားလာမှာဖြစ်တယ်ကျမ်းစာထဲမှာအစာရှောင်နေဆိုတင်အစာရှောင်ရမယ်ကျမ်းစာထဲမှာစာငတ်ပါလို့ပြောတင်စာငတ်ရမယ်ကျမ်းစာထဲကနှိမ့်ချမယ်လို့ပြောရင်တင်နှိမ့်ချရမယ်ကြိုးစားပါလို့ပြောရင်ကြိုးစားရမယ်ဟာလေလုယာကျမ်းစာပြောတယ်ဖခင်တခင်ကပြောတယ်ဒီလူနဲ့မပေါင်းနဲ့ဆိုမပေါင်းနဲ့ဒီလူနဲ့ပေါင်းမဆိုပေါင်းပါဖခင်တခင်နှုတ်ကပတ်တော်တမာရီယာပြောတဲ့အတိုင်းလိုက်လို့ပါဟာလေလုယာနှုတ်ကပတ်တော်နဲ့ရှောက်လန်းတဲ့တတာဖြစ်ပါစေနှုတ်ကပတ်တော်နဲ့ရှောက်လန်းတဲ့ဆိုတာတည့်ရက်နှစ်ရက်ပဲရှောက်လန်းတာမဟုတ်ဘူးတဘဝလုံးရှောက်လန်းဖို့ဆုံးဖြတ်ပါဟာလေလုယာအမေပြောကြောင်ကတဘဝလုံးနှုတ်ကပတ်တော်နဲ့ရှောက်လန်းမယ်ဟာလေလုယာအမေတဘဝလုံးနှုတ်ကပတ်တော်နဲ့ရှောက်လန်းမှာနှုတ်ကပတ်တော်နဲ့တင်ရှောက်လန်းလေရှောက်လန်းလေယနေ့တည့်ရက်ခြေလန်းနေရဖခင်နဲ့တူတာပေထရရေပေါ်လမ်းလျှောက်လဲနော်။ဘာဖြစ်လို့လမ်းလျှောက်လဲသိလား။ယေရှုလမ်းလျှောက်လို့။ကျွန်내တပည့်တွေမလျှောက်အောင်။အဲကြောင့်တို့တွေကပေထရတော့မအောင်မြင်။ဟုတ်တယ်မလား။ဟုတ်လား။ဟုတ်တယ်နော်။ကျမဒီမှာရှင့်ညီကိုမတော်အပေးချင်တယ်။ဒီနေ့တင့်ရဲ့တက်တာအထဲမှာတင့်လျှောက်လမ်းရမယ်၊နေ့စဉ်လျှောက်လမ်းရမယ်အရာကတင့်ဇာတိနဲ့လျှောက်လမ်းရမှာမဟုတ်ဘူး။တင့်ခံစားချက်နဲ့လျှောက်လမ်းမဟုတ်နှုတ်ကပတ်တော်တိုင်းလျှောက်လမ်းရမယ်။ဟာလေလုယာနှုတ်ကပတ်တော်တိုင်းလျှောက်လမ်းပါ။နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်ပါ။နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်ပြအဲ့တိုင်းအသက်ရှင်ပါအဲ့ဒါကပါလေယနေ့တင့်ရဲ့ဝိညာဉ်ရေးရာကိုကြီးထွားစေမယ်မိတ်ဆွေတင်နေနေ့တိုင်းမှာ quiet time ယူနေ့တိုင်းမှာ quiet time တင်ဆုံးဖြတ်ချက်ချတဲ့တဲ့အသက်ရှင်လို့ဆိုတာဒီဝိညာဉ်ရေးရာမှာတင်ကြီးထွားလာတာဖြစ်တယ် hallelujah အမေဒါကြောင့်မိတ်ဆွေဒီကနေ့မှာကျွန်မပြောပြပါစေကျွန်တော်တို့ဝိညာဉ်ရေးရာပြင်ဆင်ရအောင်အမေကျွန်တော်တို့အသက်တာဒီမှာဝိညာဉ်ရေးရာကိုကျွန်တော်ပြင်ဆင်နေဆိုမိတ်ဆွေကျွန်မအားပေးရှင်တယ်ယနေ့တင့်ဘဝမှာသူများနဲ့မတူတဲ့ဘဝဖြစ်လာလိမ့်မယ် hallelujah အမေဒီနေ့မှာကျမ၃ခုရှိရနော်နံပါတ်၁ကျမတို့ဝိညာဉ်ရကိုပြင်ဆင်ရမယ်နံပါတ်၂ကျမတို့ပညာကိုပြင်ဆင်ရမယ်နံပါတ်၃ယနေ့ကျမတို့ရဲ့နော်ပြောမယ်ဆိုကာရိုက်တာဟုတ်လားအတရေရှိတော့သူပြင်ဆင်ရမယ်ဒီနေ့မှာကျမပြောသွားတာဝိညာဉ်ရရအတွက်ပြင်ဆင်ဖို့ရအတွက်တစ်ချက်ပဲကျမပြီးသေးတာလေနောက်လာမယ့်ပတ်တွေမှာကျမပညာနဲ့ပတ်သက်ပြီးမှအတရေနဲ့ပတ်သက်ပြင်ဆင်တဲ့အရာကိုကျမတို့ပြန်ပြီးမှစမ်းစာလေ့လာသွားမှာဖြစ်တယ်အမေဒါတော့ဒီတစ်ပတ်မှာတော့ကျမဘာကိုပြောချင်ဝိညာဉ်ရေးရကြီးထွားဖို့ရတဲ့ပြင်ဆင်တဲ့သူဖြစ်စာဖြစ်ပါစေ။အာမင်။အပြစ်မိုင်းကိုပြင်ဆင်လာတဲ့တင့်ရဲ့ဝိညာဉ်ရပြင်ဆင်ခြင်းကပိုရေးကြီးပါလေ။ဟာလေလုယာအာမင်။ကျမလည်းအခုတလုံးမှပြောတဲ့ seed မျိုးစေ့ကအရင်ရေးကြီးတယ်။တင့်ရဲ့ဝိညာဉ်ရမမြင်ရတဲ့အပိုင်းကိုပြုစုမယ်ဆိုမြင်ရတဲ့အပိုင်းမှာအတီးတီးလာလိမ့်မယ်။မိတ်ဆွေတင်မျိုးစေ့က
အပုတ်အတိုးပဲဖြစ်နေတယ်ဆိုမြေကြီးမှာထင်းနေအပင်ပေါက်မှာမထင်းနဲ့ဟုတ်တယ်မလားတဲ့အပြင်မှာမိတ်ကပ်ဘလောက်ပဲလိမ့်လိမ့်တင်စကားပြောထွက်လာတာဆဲတာပဲဖြစ်နေဘလို့လုံးမလဲအတီးမှမဟုတ်တာကောင်းတဲ့တီးမှမဟုတ်တာအစိတ်တီးဖြစ်နေတယ်လူတွေဒုက္ခရောက်စေအတီးဖြစ်နေအဲ့ဒါမိတ်ဆွေမျိုးစေ့ကအရင်ရေးကြည့်တယ်တဲ့မျိုးစေ့ကိုယူဆိုင်ပါတဲ့မျိုးစေ့ကိုယင်းနေ့အကောင်းဆုံးမျိုးစေ့ရှိပါစေအကောင်းဆုံးမျိုးစေ့နဲ့တဲ့အတ္တမမြင်ရတဲ့အပိုင်းကိုယူဆိုင်ပါငါလည်းလို့ရမယ်ဝိညာဉ်ရေးရတင်ကယူဆိုင်မယ်ဆိုကျန်တဲ့အရာအားလုံးဘုရားခင်ကောင်းချီးပေးလာမယ်ဝိညာဉ်ရေးရတင်ကယူဆိုင်တယ်ဆိုဘုရားကကျန်တဲ့အပိုင်းအားလုံးတာဝန်ယူလာမယ်ဟာလေလုယာအမေဒါကဒီနေ့မှာကျွန်မပြောပါချက်ဝိညာဉ်ရေးရကိုပြုစုပါနံပါတ်1ဝိညာဉ်ရဘယ်လိုပြုစုရမလဲဆုတောင်းခြင်းနဲ့ပြုစုပါနံပါတ်2ဝိညာဉ်ရဘယ်လိုပြုစုရမလဲဖျားတဲ့ခင်အလိုတော်ကိုစောင့်ပါနေ့တိုင်းမှာဖျားအလိုတော်ကိုစောင့်ဖို့ဆုံးပြပါနံပါတ်3တဲ့တဲ့မှာ be a good consonants ပြောမစော auto pass sensitive ဖြစ်တဲ့လူဖြစ်ပါစေပြောမယ်ဆိုရင်လေအမြဲတမ်းတတိတမာတတိရှိတဲ့လူဖြစ်ပါစေဟာလေလုယာဒါကောင်းလားမကောင်းလားဒါဖျားပြောတဲ့စကားလားလူသူ့ဇာတိကပြောတဲ့စကားလားသူငါ့ကိုကောင်းစီချင်လို့ပြောတာလားငါ့ကိုရွေ့ပြီးပြောတာလားသိရမယ်ဒါမဲ့အော်သူငါ့ကိုနော်ဘယ်လဲဘယ်လိုမျိုးစိတ်နှလုံးနဲ့ပြောလဲကျမတို့ sensitive ဖြစ်ရမယ် con ကျမတို့ auto pass စိတ်ကိုကျမတို့အမြဲတမ်း checking လုပ်ရမယ် auto pass စိတ်ထဲမှာမကောင်းမှုဆိုရင်မလုပ်နဲ့တချို့ကိစ္စတွေတင်စီးပွားလုပ်မယ်ဒါမဲ့ဒီစီးပွားကမဖြောင့်မတ်နေဘူးဆိုတင် auto pass စိတ်အတင်သိတယ်ဒါမမှန်ဘူးဆိုရင်မလုပ်နဲ့မထိနဲ့ဟုတ်တယ်မလားအတင်းကအော်တိုဘတ်စိတ်ထဲမှာစိတ်ချမှုရှိတယ်ဒါလို့ငါငြိမ်သက်တယ်ဖျားငါ့ကိုအပြေပေးတယ်ဆိုစလို့ဒါပါလေယနေ့တင့်ကိုတင်သိချင်းဖြစ်တယ်ယနေ့ sensitive ဖြစ်ပါစေဟာလေလုယာအမေယုံကြည်သူဆိုတာဖြစ်တယ်လို့ဖျို့ဖျဲအသက်ရှင်ရတာမဟုတ်ယုံကြည်သူဆိုတာစိတ်လို့ကိုလို့အသက်ရှင်ရတာမဟုတ်ယုံကြည်သူဆိုတာယုံကြည်ခြင်းနဲ့အသက်ရှင်ရမယ်ယုံကြည်သူဆိုတာထိန်းထိန်းတိန်းတိန်းအသက်ရှင်ရမယ်ယုံကြည်သူဆိုတာကျမတို့ကပညာရှိတဲ့အသက်ရှင်ရမယ်ဟာလေလုယာအမေနံပါတ်၄ချက်ဒီနေ့ကျွန်တော်တို့ယုံကြည်သူအတိုင်းအဝိုင်းမှာနေထိုင်မှာယုံကြည်သူမိတ္တာဖွဲ့တဲ့အစည်းအဝေးမှာနေထိုင်မှာကိုကိုယ်တိုင်နဲ့နောက်လူတွေကိုမွေးထုတ်ပါဆွဲခေါ်ပါတင့်ရဲ့စကားပြောချင်းတင့်ရဲ့အသက်ရှင်ချင်းတင့်ရဲ့ဝတ်စားချင်းအရာအားလုံးကတင့်ရဲ့ culture တင့်ရဲ့ယဉ်ကျေးမှုဖြစ်တယ်ကျမတို့ကကျမတို့ culture ကလောက culture မဟုတ်ကျမတို့ယဉ်ကျေးမှုကလောကယဉ်ကျေးမှုကိုကောင်းကင်ယဉ်ကျေးမှုဒါမှတင့်ဟာလောကမှာအသက်ရှင်တဲ့အခါမှာယနေ့တင်ဟာ presentation လုပ်နေတာဖြစ်တယ်။တင်ဟာဖျားသားတွေဖြစ်ကြောင်းပြသနေတာဖြစ်တယ်။အဲတင်အသက်ရှင်တဲ့အခါမှာတင်ရဲ့အပြောဆိုတင်ရဲ့အချင်းတွေတင်ရဲ့နေထိုင်မှုတွေအရာအားလုံးကိုယနေ့တင်ဟာယနေ့ဂရုစိုက်ပြီးအသက်ရှင်ရမယ်။ hallelujah အမေဖျားဘုန်းတော်ထင်ရှားပါစေ။နံပါတ်5အချက်နေတာယနေ့ walk in truth walk in the truth ပြောမယ်ဆိုယနေ့ကျမတို့ကနေ့တိုင်းမှာခြေလန်းလန်းတိုင်းမှာအသက်ရှင်တိုင်းမှာတမာတရားရဲ့ခြေလန်းလန်းမှာ Hallelujah. နေ့တိုင်းမှာ devotion ယူတယ်။အဲ့ devotion အတိုင်းအသက်ရှင်ပါ။နေ့တိုင်းမှာ devotion ဖတ်တယ်။အဲ့ devotion ရဲ့ဆုံးဖြတ်ချက်အတိုင်းနေ့တိုင်းမှာအသက်ရှင်ပါ။ဒါကတင်ဟာတမာတရားနဲ့တင်ရှောက်လန်းနေတာဖြစ်တယ်။ပြောမယ်ဆိုကလေးလေးကကျောင်းပုံမှန်တက်ပြီးအဲ့ကျောင်းအိမ်ဆောင်ကိုပုံမှန်လုပ်တာနဲ့တူတယ်။အဲ့လူကတေချာဆောင်မွေးအောင်။ဘာလို့ဆိုတော့နေ့အတိုင်းမှာ homework နေ့အတိုင်းမှာသူလုပ်ရမယ့် exercise ကိုသူလုပ်လို့ဖြစ်တယ်။ဝိညာဉ်ကြီးရမှာလည်းတင်နေ့အတိုင်းမှာဖျားတဲ့ခင်နေ့အတိုင်းမှာတင်စကားပြောတဲ့ပွင့်ပြချက်တိုင်းတင်လက်တွေ့နာခံပြီးလိုက်ရှောက်မယ်ဆိုတေချာပေါက်တင်အောင်မြင်တယ်ဖြစ်လာ။ Hallelujah အမေဒါကြောင့်ဒီနေ့မှာကျွန်မပြင်ဆင်ရမယ်ကြောင့်ဝိညာဉ်ရေးအောင်ကျွန်မပြင်ဆင်ရအောင် Hallelujah အမေဒီဝိညာဉ်ရေးကိုတင်ပြင်ဆင်တယ်ဆိုရင်ဖျားတဲ့ကတဲ့ကိုနေပဲအတိအကျမှာကောင်းချီးပေးလာမယ်။ကျွန်မတို့သူကစက္ကန့်အနံစုတောင်းရအောင်။